Que saluya sabame. Pero manía de Chávez, ¿no? Manía Isabi Pivate. Y no, yo y en tamaño, ¿no? Se llama Isabi Pitave, Babi Mabe, mi va, mi va. O, Behavior Economics, ne, Patapio, ¿no? Se llama Customer behavior နဲ့ပတ်သက်ပြီးဆံမလို့ပါများလုပ်ချင်တာရှိပဲဘယ်လိုမျိုးအတွေ့အကြုံများရမယ်ပေါ့ဘယ်လိုများ share ပေးမယ်လူဆောင်ရင်းနဲ့ပေါ့ဗျာနော် Virtual မဆောင်ရင်လူဆောင်ရင်းနဲ့ဆံမလို့မနေ့ကတင်ပြီးရနောက်ပိုင်းမှာပြီးပြတ်သွားလေးတီးပေါ့နော်တယောက်ကပြီးပြတ်သွားလေးတီးပေါ့ဟော okay ပြီးပြတ်တာပဲ behavior တစ်ခုနော်ပြီးပြတ်မှာလုပ်မယ်ပေါ့နော်ဆံပါကဲဟုတ်ပြီကဲကျွန်မတို့တဲကဘယ်သူများစတင်၍နော်ဘယ်သူများစတင်၍ကျွန်တော်ကျွန်မဗာမေးများစဉ်းစားမိဖို့ကျွန်တော်ကျွန်မဗာမေးများအဲတွေးမိပါပဲဆိုတော့အကျွေးတောင်းနေနော်အကျွေးတောင်းနည်းရကဲပြောကြည့်ပါဦးဘယ်သူများစပြောကြည့်နော် Hello အားလုံးမနည်းလာပဲပြည်ကြည့်ပဲထင်ပါတယ်နော်โอเคสู้บ่าวอีตาโหข้อตาทีนี้ล่ะไม่น้อยล่ะไม่ถูกซะโอเคแกซินซามิซินซาแกจ้ะบะลูเมียบะลูเมียเทนบะลูเมียซินซามิดิเจ้าเฮาเยอะบ่ครับเนี่ยဒီရတဲ့ဒီဂျွန်လောက်ကပေါ့နော်ဆရာကျွန်တော်ဆိုင်ဆိုင်ကို monitoring လုပ်ပေးနေပါဆရာသူကတော့ restaurant မှာ barbecue and restaurant ပေါ့နော်အဲအဲ့တုန်းကတော့ဟိုဒီကျွန်တော်နှစ်ဝက်ဆိုတော့ဒီစင်မှာ target တွေတက်မှတ်ကြတဲ့အချိန်ပေါ့နော်အဲခါပဲပြီးတော့ကျွန်တော်တို့ဒီဒေါ်လာပြည့်လက်မှုတွေဖြစ်တော့ supply shortage တွေဖြစ်ပါတယ်အဲ့ဖြစ်တဲ့အချိန်မှာဥမာဘီယာဆိုရင်ဆရာမဝင်တော့တာမျိုးတွေဖြစ်လာတာပေါ့နော်ဟုတ်ပြီဘီယာမွေးတော့လို့သလားမရတာပေါ့ဥမာဆိုင်ကိုတဆိုင်ကိုတနေ့ကို၅စီပဲပေးနိုင်တာမျိုးလို့ပြီးရင်ဈေးပွက်ထဲမှာလည်းလောလော white coat ရှိတော့ဥမာမြန်မာဆိုရင်မတုံးကြဘူးတိုက်တန်းနဲ့ vegan ပြီးရင် general brand တွေတုံးတာမျိုးဖြစ်တဲ့အချိန်မှာပေါ့နော်အဲဒီ customer တွေရဲ့ behavior အဲ့ဒီမှာဗာတွေ့ရတော့ဆိုဆရာဘီယာပြက်တယ်ပြက်တဲ့အခါမှာသူတို့တွေကဆရာဟိုပြက်လို့ဆိုပြီးမြန်မာကိုပြောင်းတောက်တာမျိုးတော့နည်းတယ်ပေါ့နော်ဒါပေမဲ့ဘာလို့တွေ့ရတော့ဆိုတော့ဘလူးရရရအောင်ရှာတောက်ကြတာမျိုးတော့တွေ့ရတာပေါ့နော်ဆိုတော့အဲဒီဈာဆိုင်မဟုတ်ဘဲနဲ့ဆရာရဲ့အဲ့ဒီတလောကဆိုဘာလို့တွေ့ရတော့ဆိုတော့ customer အစ်စ်တွေပေါ့အဲသူတို့ဒီဘီယာအစ်စ်ဘီယာဆရာရဲ့ပြဿနာနောက်တစ်ခုကဘာရှိတော့ဆိုတော့အဲ့ထဲမှာတချို့ဆိုင်ကြီးကရောတာပါဆရာအဲရရရ quality မမှန်တော့သူတို့အဲ့ quality မှန်ကိုတောက်ချင်တာဘာလို့ကြောင်တချို့ကဆိုင်ကြောင်းတယ်ပေါ့နော်တချို့ကတော့ဆိုင်မပြောင်းရဘူးအဲသူတို့ဆိုင်မှာသူတောက်တယ်ဒါပေမဲ့ဟိုတွေ့လိုက်ရတော့ဘာလို့ဆိုတော့ဆိုင်ပစ္စည်းဘလို့ပဲပြက်နေပြီဆိုသူတို့ကတော့ရအောင်တောက်ပါအဲတောက်မဆိုတော့မျိုးတော့တွေ့ရပါလိမ့်ဆိုဘယ်လိုအော်ဒါဘယ်လိုပြောမလဲဟိုတစ္ဆာရှိရပါနော်ဘီယာပေါ့တစ္ဆာရှိရပါနော်ဘလို့ပဲဖြစ်နေနေအဲဟိုကသစ္စာရှိရပဲမိုက်တော့မိုက်တာပဲเนาะဘွိုင်းကောလောက်ထားတဲ့ဟာကိုမတောက်ဘူးရအောင်ရှာတောက်မယ်ပေါ့เนาะโอเคအဲ့တော့ထူးဆန်းလာတော့เนาะဒီလူရဲ့ behavior အဲ့မှာ behavior ပြတ်အောင်ကြိုးစားဖို့မစင်စားမင်းနဲ့ဆိုင်ကိုမရရအောင်ရှာတောက်တယ်ပေါ့เนาะဆိုတော့ဒါ business လောကအတွက်ဒါကောင်းတဲ့ဇနင်းဖြစ်မှာမကောင်းတဲ့အရင်းဖြစ်မှာမတည်ဘူးเนาะရအောင်ဆက်လို့တွင်းနိုင်ပြီးတော့ရအောင်ရောင်းနိုင်ဆိုင်ရောင်းအောင်ပေါ့เนาะ
Thank you ပါဆရာ။အော်ဟိုအဲ့ကောင်ကြီးတော့ပဲပူကြည့်ဘူးနေပဲမသိဘူးနော်တော့ပဲရောက်တော့ပြန်များတော်မှာမသိဘူးသူတို့ကသာသူတို့အရေးချက်တောင်းမဲ့ပုံမျိုးပါစီဟုတ်တယ်ပါဆရာပြောမှန်တယ်နော်။ Yeah တဲ့ကောင်းတဲ့ formula ကြီးများရှာထွက်နေမှာမသိဘူးနော်။အဲဟုတ်တာပါဟုတ်တာပါနော်။အဲဒါတော့အဲပြောမယ်နော်။ဒါကလည်းအချို့ကတော့BY ကိုဘယ်လိုခေါ်မလဲစီးပွားရေးအနေနဲ့ထိုင်နေလူတွေရှိရောရှိရပါတော့စီးပွားရေးအနေနဲ့ဟိုဒီဟာဝိုင်းဖွဲ့စကားပြောပြီးတော့လုပ်တဲ့လူတွေအချို့ရောရှိရပါတော့နောက် golf golf လည်းလူတွေ golf ကကျမကြီးတွေရိုက်နေတာတဲ့သူက golf ကကျွန်တော်မြင်တာအဲဒီအထက်တန်းဘာဘီနဲ့ရောခြင်းလို့ရိုက်တဲ့ဟာရပိုများနေအောင်နော်အဲမျိုးတွေပဲကျွန်တော်တွေ့ဘူးပါပေါ့နော်ဆိုတော့သူရဲ့ behavior တွေရယ်မှန်မှန်လူတွေရဲ့ behavior တွေရယ်တော်တော့ကြောက်စရာကောင်းတယ်ပေါ့နော်လေးပါကြည့်မှန်ပါတယ်နော် thank you ပါဆရာဆရာအဲ့ဒါစီဟိုဘယ်လိုပြောမလဲ customer တရားရဟိုင်းအဲ့တရားဆရာမပြောက်တော့ဘူးဆိုတော့ဟိုရရပြီပါဆရာတွေးလိုက်တယ်ပေါ့နော်မရရအောင်ရောင်းပေါ့ဆရာโอเคဘီရောတော့ဘူးလေမရောတော့ဘူးလေရေးကြည့်ရမှန်တယ်မနေ့ဒါတော့ဗီဟိုတော်တော်များများပါပဲကျွန်တော်တို့ပဲတစ်ခါဗီအခုဟိုရှိရယ်ကိုပေးပိုင်းရဲ့သက်ဆိုင်၃လပြီးတော့မှအဲ့ရာကိုပစ္စည်းအစ်စ်အောင်လိုချင်တာပေါ့နော်အဲ့လိုမျိုးဟိုပတ်စံဈေးပေါ်ပြီးတော့အတုမိတာမျိုးကြီးဟိုတစ်ခါကြာပဲစိတ်ထဲမှာခံမြင်တာမျိုးရှိခဲ့မှုပါတယ်ကျွန်တော်တို့ပဲဗီနော်ဆိုတော့အဲ့မှာဒါကကျွန်တော်ဆယ် production ကြောက်အဲ့လားဗီဒီနေ့ပါမလားမသိဘူးနော်အပရိုဒက်ရှင်မှာလည်းအဲ့ဟာအားရေးကြည့်ရပါတော့ technology production လုပ်နေတဲ့လူတွေကကို customer ရဲ့ reality ကိုဟိုလုပ်ဖို့ရမှာအဲ့အချက်ပဲအရေးပါတဲ့အချက်ချင်မှာပါတာပေါ့နော် quality chain mode ဆိုတာလည်းပါတာပေါ့နော် okay ပါအရေးထဲမှာဟိုတက်စီဆရာတို့ရောဘယ်လိုများဟိုလုပ်နေကြရမလဲဆရာဒီမှာတက်စီဆရာတွေ့ပါတယ်တက်စီဆရာတို့ရောဒါစီရှောင်းရှာရှာသွားတော့လူရဲ့ behavior ကပြောင်းသွားတာဟင်ဟုတ်ပြောင်းသွားတယ်ပါတယ်ဆရာအာဘယ်လိုပြောင်းသွားလဲသဘိန်ဖြစ်သွားလမ်းလျှောက်အမ်ဒါစီရရအောင်ရှာလားဆရာဟိုဘီယာဆရာတော့ဆရာဘီယာတော့ဆရာရဲ့အတွေ့အကြုံရှိတော့ပြောတာဥပမရရအောင်ရှာဝဲတောက်တာပေါ့နော်ဆရာမို့ကြောင့်ဒါစီကိုမရရအောင်ရှာရှာပြီးတော့ထည့်လာအမို့ရင်ပြောင်းသုံးသလားပေါ့ဘယ်လိုမရရောက်ရှာထဲရတာပေါ့ဆရာ။ဩမရရောက်ရှာထဲပေါ့။အဲ့တော့ဟိုကားရင်ပြီးတော့ဆိုင်ကယ်ပြောင်းသွားလို့ဆိုင်ကယ်ရင်သဘိန်ပြောင်းသွားလို့မရှိဘူးပေါ့နော်။မရှိဘူးဆရာဟုတ်။ဩ okay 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 ။အဲ့ဟုတ်ပါပြီနော်။အဲ့ဟုတ်ပြီ။ကဲဘယ်လို share ခြင်းမျိုး behavior နဲ့ပတ်သက်လို့ behavior economics နဲ့ပတ်သက်လို့ okay အဲ့တော့လူလဲတော်ပြီးရောက်ပြီဆိုတော့နော်။ကျွန်တော်ပဲဆက်လိုက်ပါအောင်နော်ဆက်လိုက်ပါအောင်။အဲ့တော့ကျွန်တော်မင်းရော unit 4ကတော့ကျွန်တော်ကဒီအဓိကတော့ကျွန်တော် unit 4ဒီနော်သူ့ရဲ့ဒီ speed ပေါ့ technology ရဲ့ speed နဲ့ technology ရဲ့ substitution ကြောင့်မင်းရကျွန်တော်ဆွေးနွေးခဲ့တာပေါ့နော်အကြမ်းပြန်ပြောရင် technology ရဲ့ speed တွေကထင်တယ်လို့အမြန်ကြီးမဟုတ်ပေမဲ့အချို့ကပဲရမ်းမြန်တယ်technology substitution ပေါ့နော်ကျွန်တော်တို့အစားထိုးဖို့ဆိုတဲ့နေရာမှာလူရအိုးအတွက် simple ပဲဖြစ်မယ်အိုးပဲအသုံးဝင်မယ်ပေါ့ increasing utility ပေါ့เนาะအိုးအတွက်ပဲအသုံးဝင်မယ်ဆိုရင်တော့အစားထိုးကြတယ်အဲ့အစားထိုးရဲ့နေရာမှာ new technology ကကျွန်တော်တို့เนาะအိုးတို့အဆက်ဖြစ်ပြီးတော့အိုးအတွက်အဆင်ပြေမဲ့ဟာကြီးဆိုရင်ကျွန်တော်တို့ကเนาะဒီ old technology ကိုဖြည်းဖြည်းချင်းပျောက်သွားပြီးတော့အစားထိုးလာနိုင်တယ်ပေါ့ဒါပေမဲ့ကျွန်တော်ရဲ့ new technology မှာနော် process of the new technology ကကျွန်တော်ကရမ်းထွင်လို့တော့မရဘူးပေါ့နော်ဒါမျိုးကျွန်တော်ပြောရင်းနဲ့ကျွန်တော်မမင်းကဘာကို intro ပေးလိုက်တာလဲဆိုတော့ nudge ဆိုတဲ့စာအုပ်ကိုကျွန်တော် intro လုပ်ပေးလိုက်တယ် nudge ဆိုတဲ့စာအုပ်ကတော့ကျွန်တော်ရဲ့အကြိုက်ဆုံးစာအုပ်ထဲမှာပါတယ် behavior economics ဆိုခေါ်တဲ့ဘာသာရပ်ကိုတင်ထားတဲ့စာအုပ်ပေါ့နော်လူရဲ့ behavior ပေါ်မှာမူတည်ပြီးတော့ကျွန်တော်ရဲ့ innovation ပေါ့ကျွန်တော်ရဲ့တီထွင်ကျန်စားမှုရာလူရဲ့ behavior ပေါ်မှာရှိရင်ကောင်းနေပေါ့เนาะအော်ဟ
ဟိုဥမာတခုအာဆရာတို့ပြောတဲ့ one nose ကဒါလူရဲ့ behavior ပေါ်မှာမူတည်ပြီးတော့ train ထားတဲ့အထဲမှာပါတာပေါ့နော်လူရဲ့ nose တောက်ခံပြီး nose ဖောက်တန်ရှာနေရမှာပြင်းနေပေါ့နော်ဟုတ်တယ်မအဲ့တော့တစ်ခါပဲဖောက်လို့ရတယ်တစ်ခါပဲထက်တောက်လိုက်လို့ရရင်အဆင်ပြေရပေါ့နော်ဆိုတော့စဉ်းစားကြည့်ရအောင်နော်အဲ့လိုမျိုးပဲဟိုအခါမီမှာကျွန်တော်တို့ဟိုရှိရမှာစိတ်ထဲမှာဟိုမွေးငါစားကြင်လိုက်တာဆိုပြီးဆွေးမိရင်ကိုရှိမွေးငါရောက်လာရင်တော့ကောင်းမယ်ပေါ့နော်အဲ့ခေတ်တော့မရောက်သေးပါဘူးဒါပေမဲ့ပြောချင်တာအဲ့လိုမျိုးလူရဲ့ behavior ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကလိုက်ပြီးတော့တရင်ကျန်စနိုင်တဲ့ innovative idea ရှိဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုမနေ့ကအများကြီးဆွေးနွေးပြီးခဲ့ပေါ့နော် okay ဒီနေ့ဆက်မှာတော့ diffusion ပေါ့နော် diffusion ကnew technology ဒါလေးကကျွန်တော် technology IT kit ပေါ့ခုကကျွန်တော် IT kit ရောက်လာတဲ့အခါမှာနော်ဒီ new technology တွေရဲ့ diffusion ကနော်ပြန့်နှံ့ဖို့တိတ်ညံတာပဲနော်အော်ဟိုဆိုပေမဲ့ပေါ့ technology မှနေမဟုတ်ပါဘူးဒီမှာကျွန်တော်ဒီနေ့ဆွေးနွေးကြတာဆင်မဘုမဲဆရာဘုမဲဆွေးနွေးကြတာ diffusion ဆိုတဲ့ကိစ္စเนาะပြန့်နှံ့တဲ့ကိစ္စအော်ဆင်မဘုဟိုကောင်းတဲ့တွင်ရောမကောင်းတဲ့တွင်ရောဆရာဘုပြန့်ဖို့အတွက်เนาะအခုခေတ်ကာလဘယ်လောက်အချိန်ယူမယ်ထင်ပြောကြည့်ပါအောင်ဆရာဘုဆင်မဘုအခုခေတ်ကာလခုတွင်တစ်ခုပြန့်နှံ့ဖို့ဘယ်လောက်ကြာမယ်ထင်နေပိုင်းစက္ကန့်ပိုင်းတွင်စက္ကန့်ပဲအကဲကိုစက္ကန့်ပိုင်းတွင်ပဲเนาะအကဲကိုစက္ကန့်ပိုင်းတွင်ပဲကျွန်တော်ဘာမှမကြည့်မယ်ကျွန်တော်တို့ရန်ကုန်ကဟိုဘာဘာပလာဇာပြီပညာပဲမယ်เนาะပြည့်ရပါဖြစ်သွားတော့เนาะတခါပဲဟိုဂိမ်းသွားတာပဲဟုတ်တယ်မခုတော့မသိပြမြန်မာပြည်ကခုလူတွေပြန်ရှိပြီလားမသိဘူးပေါ့เนาะဒါပေမဲ့အဲ့ရဲ့ထဲနဲ့အဲ့ရဲ့မှာကျွန်တော်တို့ရဲ့ဆိုရှယ်မီဒီယာမှာ diffusion ပြန့်နှံ့လိုက်တာเนาะပညာပဲမယ်တင်နောက်ပြည့်ရဲ့ဟိုဂိမ်းသွားတာပဲဟုတ်တယ်เนาะဆိုတော့ဒါဟာဟိုအခုခု ID kit ပေါ့အခုကျွန်တော်ပြောခြင်းမယ် ID kit မှာဆရာဘုရဲ့เนาะ business မှာဒီကိစ္စဆရာဘုနည်းနည်းလေးဟိုကြိုတင်ပြင်ဆင်ဖို့လုပ်မယ်ဒါကိုကျွန်တော်ပြောခြင်းမှာကြိုတင်ဟိုဆိုရင်ကမထင်မထွင်းနဲ့ကျွန်တော်တို့ရဲ့အကြောင်းအရာတစ်ခုကเนาะ diffusion ဆိုရဲ့ဒီ technology အရန်ကောင်းတဲ့ခေတ်ကြီးမှာ diffusion နဲ့ကျွန်တော်ကနာမည်ကြီးရင်ပဲအရန်ကြီးွားမှာပဲဟုတ်ပြီနော်အဲနာမည်ကျရင်ပဲအရန်ကျွားမှာပဲနော်ဆိုတော့ဒါကျွန်တော်တို့ဆရာတို့ဆင်မတို့အတွက် business တိုင်းပြင်ဆင်ထားတဲ့ကိစ္စတွေမှာပါတယ် diffusion ဆိုတဲ့ကိစ္စပြီနော်ဥပမာထားပါတော့နော်ဟိုကိုယ့်ရဲ့ product တခုပဲပြောကြပါဦး product တခုက customer ရောက်ကနော်ဟိုဖဲလိုက်တယ်ပေါ့ဖဲလိုက်တယ်မကောင်းတဲ့ရင်တစ်ခုရေးလိုက်တယ်ပေါ့ဆိုရင်ကျွန်တော်တို့ကเนาะအဲ့အတွက်ကိုတံပြန်လုပ်ဖို့အတွက်စမားတို့ကြိုတင်ပြင်ဆင်ထားပြီလားစမားအဲ့လားစဉ်းစားရအခုခေတ်ဆိုရင် Facebook ပေါ့เนาะ Facebook ပေါ်မှာအဲဘယ်ဆိုင်ကတော့เนาะဘယ် product ကတော့ဟေးဘယ်လိုဖြစ်တာရေးဆိုပြီးတော့တင်လိုက်တယ်ဆိုရင်เนาะစမားတို့ဘယ်လိုဖြည့်ရှင်းမယ်လို့စိတ်ကူးထားကဲမေးကြည့်အောင်စမားတို့ plan ရှိပါအရင်ဆုံးမေးကြည့်အောင်okay အရောက်ချင်းညီမေးကြအောင်နော်ဆမမီမီထုံးကိုတွေ့နေဆမမီမီထုံးကဘာ business ပဲမီနော် sorry ကျွန်တော်ဒီမှာပြန်ကြည့်ပါဦးတဲ့အရခင်းလိုက်ကလေ okay အရခင်းလိုက်ကနေပတ်တဲ့ရင်ဆမရဲ့ diffusion ကအဲ့လောက်ကြီးညံမယ်ပေါ့မထင်ဒါပေမဲ့ဖြစ်ခဲ့ရင်ဆမ plan ပါရှိပဲပေါ့နော်ဟိုမှာအရခင်းလိုက်ကတခုမှာဟာပါတော့ရောင်းလိုက်တယ်ဆမလက်ကားဖြတ်မယ်ဆိုတော့နော်မအဆုတ်ကြီးပါလာပဲအပြည့်ကြီးပါလာပဲပေါ့အဲเนาะအယောက်ကဖြန်အားဒီဆိုင်မွေနဲ့ပေါ့ဒီဆိုင်ကဒီဘုံငါတို့ကျင်းထဲ့ပဲဆိုတော့တည်င်းများဆံမတို့ Facebook ပေါ်မှာဖြန့်ရင်ဆံမဗာများကြိုတင်ပြင်ဆင်ထားရှိပဲအဲအဲ့လိုပြင်ဆင်မှုလို့မေးရင်တော့မရှိသေးဘူးပေါ့ဆရာရဲ့ဒါဆိုကိုကကိုဆိုင်ကလည်း Facebook ပေါ်ထိမရောက်သေးဘူးဆရာဩ okay good ဒါပေမဲ့မဟုတ်ကစံမရှိရင်တော့ကိုကမရောက်သေးပြီမေးသူများရအောင်တင်ပါပဲအများတင်ပါဗျာဘယ်လန်းဘယ်ပေါက်ကြားဘယ်ဆိုင်ဆိုပြီးတော့နော်ကိုယ့်ရဲ့ဆိုင်ကြီးကိုရှေ့ရန်ဓာတ်ပုံရိုက်ပြီးတော့တင်ချပြန်ပါမယ်ဟုတ်နော်အဲ့ဒီတော့မစဉ်းစားထားမိသေးဘူးဆရာအတင်ပါပဲတင်ပါပဲခုခေတ်လူတွေကိုအားရှော့တော့လို့မရအောင်ဟုတ်နော်ဟုတ်တော့ဥမာအဲ့ဒီတော့ကိုဆရာမဘာပြင်ဆင်ထားလို့
好不好嘛什么跟什么要老位的什么路来搞不会卡嘛来搞这么地下再不会的啦好不好慢慢用它的啦好吗不如要别钱啊不要不要委外别不能别三五句的话的啊老吴然后有些不会的卡嘛啊有些三五句的话是不是年龄的所以好什么都得用它的啦啥品他没有这么表现的好的嘛这休息啊你们叫不高嘛对吧哎哈这个什么路也technology mien la le chain ma chama lo wa name ji jin le khuna sia pyo lu second mind twin me name pye chin le second mind twin me phit ni le ka ma yi ma chama lo no di diffusion of technology a to to chao phu kaung ne so mi u pyo pya chin da bo no okay ho sia oh la du le da name ji ye sign ni so yin no chama lo ba ji chu tin mien sin tha ba le no ma di ha ma name ji a a phi sign ba le pao si sign ba le no so service chama lo ko ဘာ ਈ များဖြစ်လာခင်ဘယ်လိုလုပ်မယ်လို့ပြင်ဆင်ထားအောင်ပေါ့ဟာကျွန်တော်ဒါရင်းတစ်ခုနှစ်ခုတက်ဖူးပဲကျွန်တော်မှတ်မိတော့ဟုတ်ပါဟုတ်ကွာကောက်တုံးကဖြစ်ဖူးတယ်ဟုတ်တယ်ဆရာအဲအော်ကျွန်မကျွန်မဘယ်လိုများရအောင်ဖြည့်ရှင်းကြဘယ်လိုများထိန်းရဒီဖြူးချင်းမိလေးချက်ဖို့ကောင်းတယ်အဲ့ဒီတော့ကပထမဆုံးတစ်ခုလုံးကပထမဆုံးပို့စင်တဲ့သူရအောင်လိုက်ပြီးတော့ဖြောက်ဖြင်းပြတယ်ပေါ့နော
โอเคแล้วแม่บาไปบ่าโหก้าวเนี่ยบ่าดูยินเนาะโหกูจ้องญาเนี่ยไม่รู้เว้ยเนี่ยไอ้เหยียบไปอ่ะกูน่ะไม่ตัดตัวเนาะอีเวนต์จะมาดีมานี้นี่เว้ยเนี่ยไอ้ตัวยินจ้าไปเฉยเนาะ ไอ้ตัวยินจ้าไปเฉยเนาะเนาะเนาะโอเคแล้วแม่บาไปบ่าโหก้าวเนี่ยบ่าดูยินเนาะโหกูจ้องญาเนี่ยไม่รู้เว้ยเนี่ยไอ้เหยียบไปอ่ะกูน่ะไม่ตัดตัวเนาะอีเวนต์จะมาดีมานี้นี่เว้ยเนี่ยไอ้ตัวยินจ้าไปเฉยเนาะเนาะเออเยอะจังล่ะพี่ ตัวไปอ่ะเลยบาเลยสอติพี่แล้วอาจจะอเปลี่ยนมาเลยแล้วพี่แล้วเช็คตัวไปว่าตําမျိုးจินไล่ตาตําမျိုးดีดีคอนดิชั่นตําမျိုးဖြစ်နေတယ်မှာနေไอ้တော့မှာရှိလားမရှိဘူးဆိုရင်ตําမျိုးဖြစ်တာငါတို့ရဲ့ condition တွေနေပါပြန်လုတ်ပြီးมาတော့လို့ပြောတဲ့ခါကျမှသူကသူไล่ပြီးတော့ဖြည့်ရှင်းပြပါဒါမှမဟုတ်ကိုတွေကအဲ့ဒီမှာတားလဲရှင်းလို့မရနိုင်တဲ့ခါကျတော့သူ့ကိုထိထိရောက်ရောက်တော့မလုံနိုင်နိုင်ဘူးပေါ့ yes เนาะสออ่าโหนาวคู่คู่ว่าเนี่ยปูซู้อ่ะบ่เนาะคู่ว่าก็โหนักงานเยอะอ่ะไปปาป่ะล่ะဖြစ်တော့อ่ะบ่เนาะไอ้หว่าโหโหโซบิ่มแม้กิษาอีคิดจี้อ่ะอินเมนต์จောက်ผู้ก้าวมาเลยสออ่ะจมเราพวกอ่ะคู่อีป่าวป้อยสไลด์เพจมเราเนาะเปลี่ยนซึ้งซ่าบ่เนาะจมเราต้องอ่ะเต็มผู้เว้ยอีป่าวป้อยสไลด์อ่ะคอนดิชั่นต้องผู้เว้ยเนาะคอนดิชั่นต้องผู้เว้ยบ่าก็ไอ้คิดตรงอ่ะจมซะเต็มตรงอ่ะคิดอ่ะกูเชิงผ
ကျွန်မမိကွန်ကအဲ့ဟိုကဆရာဘုဆင်မလို့နာမည်ကြီးဖို့အတွက်နော် diffuse ဖြစ်ဖို့ပဲဆရာဘုဆရာဘုဆင်မပဲ product diffuse ဖြစ်ဖို့အတွက်ဘယ်ဘူးကိုသုံးမလဲဘယ် technology ကိုသုံးမလဲဘယ်နီးပန်းကိုသုံးမလဲအဲ့လားကျွန်မရဲ့မိကွန်ပေါ့နော်ဆိုတော့ဒါပေမဲ့ခုခေတ်ခုလိုအချိန်နေပြီမှာဒီမိကွန်ကြတော့ကျွန်မတို့ပဲနည်းနည်းခက်သွားပြန်ရောဟုတ်ပြီနော်ဘာလို့လဲဆိုတော့ internet တွေပိတ်တာလို့နော်Facebook ပိတ်တာလို့ဇာတ်မ်းတွေကမျိုးစုံပြီးဖြစ်လာတဲ့အခါမှာဒါပေမဲ့အဲ့ဟိုကကျွန်တော်ပြောခဲ့တဲ့စကားကိုအခုကျွန်တော်ပြန်မှတ်မိတယ်။အဲ့ဟိုကကျွန်တော်ဘာသုံးခဲ့ပဲဆိုရင်နော်ကျွန်တော်တို့အားလုံးရဲ့နော် business အားလုံးရဲ့ diffusion က Facebook ပေါ်မှာမိခိုးနေအန်ရယ်ရှိရယ်အန်ရယ်အင်မတန်များတယ်လို့ကျွန်တော်အဲ့ batch မှာကျွန်တော်ပြောခဲ့ပြောခဲ့တယ်။ဒါအခုချိန်မှာတကယ်ကိုပဲတွေ့နေရတယ်နော်။ဒါနှစ်နှစ်သုံးနှစ်အတွင်းမှာနော်ကျွန်တော် predict လုပ်တာတော့မဟုတ်ဘူးအဲ့မဲ့ကျွန်တော်အဲ့ဟိုကကျွန်တော်ပြောခဲ့ပဲ service center ရဲ့နော် business ဟာ Facebook တခုပဲပေါ်မှာပဲ diffuse လုပ်နေတလားလို့ကျွန်တော်မေးခဲ့ဘူးလေနော်ဆိုတော့ပြောချင်တဲ့အဓိပ္ပာယ်ကစမားတို့ဒီ diffusion နည်းရကနော်ဒီ innovation communication through channel ပေါ့နော်ဒီကျွန်တော်ပြောချင်တာ channel ကြီးနော် channel ကြီးကိုကျွန်တော်နိုင်ငံက channel ကများများဆန်းဆန်းမရှိဘူးပြတ်တယ်
WeChat เนาะ Facebook ก็มีอะแต่ Facebook ก็อย่างตะชู่เนี่ยอินเทอร์เน็ตตรงเนี่ย Facebook ตรงน่ะอินเทอร์เน็ตตรงเนี่ยหมดทีนเนี่ยมีอย่างရှိแก่ผู้เลยเอาเนาะสมมุติสามู business มาย่อเอาเนาะแล้วจมပြောရှိมาจมပြော communication อ่ะยังยีจี้อ่ะจมပြောแก่ပြီးပြီး communication လုပ်ဖို့အတွက်ဘယ် channel ကိုသုံးမယ်လို့ဆံမလို့เนาะစဉ်းစားမိပါ new technology เนาะspread ပဲဖြစ်ရမယ် new technology ဘူးများပဲမခံရမယ်ဟုတ်ပြီเนาะ perceive utility ဆိုတာ perceive ဆိုတာဟိုကလက်ခံတာပေါ့ utility ဆိုတာအသုံးပြုပါပေါ့เนาะဟိုအပြုံးပြုဟိုလက်ခံဖို့လဲလိုအပ်တယ်ဆိုတော့အဲ့မှပြီးအားလုံးအဆင်ပြေနိုင်မဲ့ဆမားတို့ရဲ့ business channel ကိုဆမားတို့เนาะ starting channel ကိုဘာများစဉ်းစားမိကြတော့ဒါပြီးပဲဆရာကျွန်တော်မိကွန်းထုတ်ချင်เนาะဆမားတို့စဉ်းစားဖို့ပြောတာပါမဖြေခြင်းမဖြေပါနဲ့เนาะဆိုရင်ကြပြောကြည့်အောင်မေးကြအောင်ဖြေနိုင်မယ့်လူပေါ့เนาะအမ်ဆမားလိုက်ကာကိုတော့ကျွန်တော်ဗာနဲ့ပြောရင်အခုဘယ် channel သုံးမယ်ကဲဆမားလိုက်ကာပြောင်းနေဆမားအတွက် Facebook ခုပိတ်ခံပြီဗျာပိတ်သွားပြီတော့ဘယ်လိုမှသွားလို့မရတော့ Facebook ဆိုတာကြီးမရှိတော့ဘူးဆိုရင်ဆမားရဲ့ကြော်ညာ channel ဘာနဲ့သွား communication channelဟုတ်စရာအဲ့ဒါကျမတို့ line ကလူတွေကြတော့လေဆရာဘလို့ပေါ့အခုဟိုရှေးရိုးအတိုင်းမဲ့သူတို့ကတော့နည်းနည်းလေးပို့ပြီးတော့လက်ခံနေတယ်ဆရာတော်တော်လေးကိုဟိုပြောင်းလဲလို့နည်းနည်းခက်ခဲနေသေးတဲ့ဟာလေးဖြစ်နေရပေါ့နော်ဆရာဘာလို့ကျမ Facebook ပေါ်မရောက်တဲ့အကြောင်းရင်းကလည်းသူတို့ကမရောက်စေချင်လို့မရောက်တာဆရာโอเคโอเคဆိုတော့နော်ဆိုတော့ old trend channel ဆမတို့က old channel အစဉ်ပြေနေတယ်ပေါ့ new technology အနိုင်မလို့ဘူးဆမ business ကနော်ဟုတ်ဆရာအခုဒါပေမဲ့ကိုကတော့စဉ်းစားလွန်ခဲ့တဲ့9နှစ်လောက်ကလေးကကျမစဉ်းစားတယ်ကျမဘလိုမျိုးပေါ့နောက်ဆုံး website ကလိုမျိုးဒါမှမဟုတ် app တစ်ခုနဲ့ကိုဟာဟိုအယောင်းကိုပေါ့နော်ဆရာဒီလိုလူနဲ့မယောင်းမနဲ့ app ပေါ်ကနေအဲ့လိုယောင်းဖို့အထိစဉ်းစားဒါပေမဲ့နောက်ဆုံးဟိုလိုကျမတို့အစဉ်ပြတာ Viber ကနေပို့ပါတယ်ဆိုတာလက်မခံနိုင်တဲ့အနေအထားတွေဖြစ်တာဟုတ်အဲ့လိုဒီအခု covid အခြေအနေမှာမှအဲ့ဒါ viber ပို့တာကိုလက်ခံသွားတာဆက်ခံသွားတာ right เนาะဒါကျွန်တော်နောက်ပိုင်းမှာပဲပါပါမော်เนาะဒီ technology အစပိုင်းပြောင်းလဲမှုကိုအများကြီးဘူးရလက်မခံကြအောင်နောက်ပိုင်းမှာလက်ခံလာကြတာပေါ့เนาะ okay so thank you ဆမရဲ့ဒီအဖြေတကွာတော်တော်ကိုเนาะကျွန်တော်တို့အမှတ်သားစရာပါတယ်တကယ်မှန်လူတွေကသူတကယ်လက်ခံပြီးဆိုတဲ့အချိန်ကျတော့လက်ခံသွားပဲမဟုတ်ရင်တော့ဇွတ်ညင်းနေတာပေါ့နော်မရအောင်အဲ့တော့အဲ့ဒီထဲမှာနာမည်သိကြီးတာမြန်မာ WeWeB Burger ဆိုတဲ့ဒီမြန်မာရောင်းမယ်လို့ဆိုလို့ရှိရင်နော်မြန်မာ online စရောင်းမယ်လို့ပြောတော့အဲ့ကုမ္ပဏီရပြီဟိုအယူလိုအောင်ပြောခံအဲ့ကုမ္ပဏီရနော်ဒါပေမဲ့နောက်ပိုင်းမင်းကနေမောက်သူစူးစမ်းလိုက်တာအခုမြန်မာအဲ့မြန်မာနော်မီဒီယံနဲ့သူရဲ့ဟိုချီရဲ့သူရဲ့ business ကလေအဲ share ကဆိုတော့ဟိုရောင်းရပဲပေါ့ရောင်းသွားရပဲဆိုတော့အဲ့လိုပဲအဲ့လိုမျိုးပစ္စည်းတွေအများကြီးရှိရဲ့နောက်ကျွန်တော်စဉ်းစားမိတာဖက်နဲ့လေဆမ online ရောင်းဖို့မရနိုင်ဘူးလို့ထင်တာเนาะဒါပေမဲ့ကျွန်တော်အခုစီးရင်လည်းဖက်နဲ့ပဲအကုန်ကျွန်တော် online ကဝယ်ဟုတ် online ဝယ်ဆိုတော့ကျွန်တော်ဟိုယူပဲလို့အတိုင်းမှရောင်းကျွန်တော်ပြောတယ်မင်းမိုက်ယူပါဘောမင်းမိုက်တယ်ဗောနော်မင်းဝယ်လိုက်ပြီးတော့မတော်ရင်ဘယ်လိုလုပ်မလဲနော် online ရမင်းကဝယ်တယ်ဗောနော်မင်းဒါကြီးကိုမကြည့်ပဲနဲ့မင်းဘယ်လိုများဝယ်ပဲဆိုတော့ကျွန်တော်ကပဲမပြင်းငါအစွန့်ဝယ်တာဗောလို့ငါနဲ့တော်တော့တဲ့ site တခုငါရင်ဝယ်လိုက်တယ်လို့ဝယ်လိုက်တော်ရင်တော့ငါမှတ်ထားဗောမတော်ရင်သေးဝရင်နောက်တစ်ခါကြီးရဟာဝယ်မယ်ဗောလို့အကြီးဝိုင်းနောက်ကသေးရဝယ်မှာပေါ့เนาะဆိုတော့အဲ့မျိုးကျွန်တော်စွန့်ဝင်ရပဲပေါ့เนาะဆိုတော့အဲ့မျိုးပြီးနောက်ပိုင်းဆိုမြဲပေါ့ even ဖက်နက်အောင်မှာ online ရောင်းမဲ့အဆင့်ဖြစ်သွားတယ်เนาะဖက်နက်ဆိုရဲဟာစဉ်းစားကြည့်ပြီဘလို့မှ online ရောင်းနိုင်ဖို့ဆိုတာဖြစ်နိုင်မလားပေါ့အဲ့မပြောရဘူးဟုတ်เนาะဟောဒါမဖြစ်နိုင်ဘူးဆိုရဲဟာပြန်နောက်ပိုင်းဖြစ်လာတာပြီးရှိတယ်เนาะ channel ပြီး okay เนาะဆိုတော့အဲ့လိုမျိုးပြီးရှိနိုင်တယ်။အော် communicate လုပ်နိုင်ဖို့ပေါ့။လူတွေကို communicate လုပ်နိုင်ဖို့ကအရေးကြီးရယ်။ starting channel ပေါ့။ဟုတ်တယ်။အဲဒီတော့ကျွန်တော်အခုဆရာမပြောရယ် Viber ကိုကျွန်တော်ပြောခဲ့တယ်။ Facebook ကြီးပဲအားမကိုကြနဲ့ Viber လေးပါပဲတုံးကြအောင်။နော်။
ကျွန်တော် ဒီ time မှာ ဆိုရင် time တကူက line ကို တုံး မှာ line ပေါ်မှာ မစင်းတာ ပေါ့ နော် ဆို Facebook တိတ် Facebook ထက် line ကို ပို ကြိုက်တယ် ပေါ့ အဲ့လိုပဲ မြန်မာ Viber ကို ကြိုက် ကြတယ် ပေါ့ နော် ဆို အဲ့လိုမျိုး ကျွန်တော်တို့ channel ပြီး twin မှာ ပေါ့ ကျွန်တော် အဲ့လိုမျိုး ပြောခဲ့ပြီ နော် ဆို okay ဆို thank you line ဟုတ် ဆရာ ဟို Facebook ပေါ် မတက် လို့ ရတာ မဟုတ် သူတို့ ho jama phyan chi le ho distribution channel ga nen nen ho a phya tulu a jama facebook bo tat line tulu a ba twa lou mle bo tulu atwet yang sia pyaw ma so lo jama ko ma tat khain na bo no sia ai bo ma name ko atat ma khan na tulu alo okay okay ha chao le bo no okay alo okay now jama hu ima jama twei ba mo bo no jama khan sa la so ima bai ka ne twei ye bo no bike ta tae kha ma jamaw lo jamaw so yin khu ba phit bae so lo shin niya bi khana khama pyaung ne bike ga we ha bike ga ri ya ye ma ha ga ya be and then jamaw ha ba tae tae kha ma school mlo bae ne paw no school mlo bae ne kat khwa ne di bo no tou tan ko ya aw sin nai ne ai device si jamaw so sha we ya da paw no sha we ya be aim ပြောင်း ရင် အဲ့ ဒုတ်တန် အဲ့ school အဲ့ လာ အကုန် ဖြုတ် ပြီး တော့ နောက် တစ်ညာ ယူ သွား လို့ ရ တယ် အဲ့ လာ မျိုး တွေ ပေါ့ เนาะ ဆို တော့ တွေး ရဲ့ ရောင်း နဲ့ ဟို ပါ သေး တယ် ကျွန်တော် တို့ တွေ့ ခဲ့ ရ တာ ပေါ့ เนาะ ဒါ technology အစ်စ် တွေ ထွင် လာ တယ် အခု ဆို လာ ကျွန်တော် ဟို ကျွန်တော် ဒီ နောက် မှာ တက် ထား အဲ့ bike က ကတ် ခွာ အဲ့ မှာ ကျွန်တော် ဆံမလို့ မြင်း နေ ရ တယ် အဲ့ bike က ကတ် ခွာ ဘောင် မှာ ကတ် ခွာ ပြီး ဘာ ချိုး မှ မ ပေါ့ ဘာ မှ မ ပေါ့ เนาะ ဘောင် တန်း ဘာ မှ မ ပေါ့ ကတ် ခွာ ပြီး အဲ့ ကတ် ခွာ မယ် ကျွန်တော် အဆင် ပြေ သွား တယ် ပေါ့ เนาะ ဆို တော့ ကျွန်တော် အိမ် ပြောင်း ရပါမယ် ကျွန်တော် ဖြုတ် ယူ ရုံ ပဲ နော် နောက် တနေ့ မှာ ကျွန်တော် ကတ် ခွာ ပြောင်း ပြန် ရင် ကျွန်တော် ဒီ ကောင် ပြန် တုံး ရ မယ် ပေါ့ စပြင် ကျွန်တော် အဲ့လို မျိုး ပြီး ဆွမ်း ရိုး ရိုး အာမန် ကျွန်တော် မြင် မဲ့ like က မဟုတ် တော့ ကတ် ခွာ like က ဆို တဲ့ ဟာ မျိုး နော် ဆွမ်း မလို့ ရောင်း လာ တော့ မ တိဘူး နော် အဲ့ ဒီ မှာ တရုတ် ပြည် မှာ ရ တယ် တရုတ် ပြည် လာ တာ ပေါ့ နော် ဟုတ် ကတ် ခွာ တော့ မ ရောင်း နေ ဘူး ဆရာ ဒါပေမဲ့ ဆရာ ပြော လို့ မေး ပါ ဦး မယ် ဆရာ तू က ဟို အပေါ် တစ် ချမ်း မှာ ကတ် တာ အောက် ဘက် က ရော ဆရာ ဘာ နဲ့ လဲ ဆရာ ओ जमाओ हुआ बे टेट टेट ने वा कट खवा बे ए कट खवा बे ए हो रगा बाऊ मा जमाओ हुआ सुवी बे पा रे बैक का ए रगा बाऊ मा बो अमा अमोई बे बे पा रे बैक का लाइक का बो मा बो ए मा ओ कट लाइक ए था मा सो दगा बाऊ ने सिया सू ने ओ बा ने तवा स्वे ले सिया आ हुआ दबा टेट बे ओ दबा टेट ने बे दबा टेट ने बे खाइ ने ओ मा लोंवा मन ब्यो ले ला ओ छो दबा टेट दिया अयन खाइ मा ले ए अला बे अला अला ने जमा ठीक है जमा लो दी मा म याव ते हु सी जमा मा जमा इन ब्याव मी लो जमा थौ फ्यौ यु वा यो मे बे ना जमा हा हा के ब्या म लो रो हो दे ना सो दौतान नि बा रे जा रो टट टट शौक दा ले हा दौतान में वो उ फाव आउ मे इन फाव मे दी या इन शिन या म याव वो उ लोंग फाव दा मे दा फाइन ब्लॉक स ला रो दा हो ब ना वो उ लोंग फाव दा मे फाइन ब्लॉक स ला दा well and two and jar ne yau la ba bo no so me yau a lo a lo myo bo la technology new technology be jamaw a sin pi be ni ban ma a la jamaw ho shopee online jamaw tui la online tui jamaw online ma be yau la jamaw da ga paw ye centimeter time yo ma mai yo yau cha la da be so jamaw la aim pyaw yin jamaw now aim ma jamaw kat khwa bo be goun ma me bo no jan la ma goun phyu yu wa yo me a la myo bo no so la so na ho even ခု جماعه မန်လေးအိမ်မှာ ပြန်တာ တက် နေရ လား မန်လေးအိမ်မှာ အဲ့ရာ ဟို တက် ချင် နေ ဟို ဟိုတော့ အဲ့လို ဟို ဟို လုတ်တန်း နေ ပါ ရေ အဲ့လို wow so so many နေရ မရှိ ရော အဲ့လို ဖြစ် သွား အဲ့ အဲ့တော့ جماعه ရ လဲ ကတ် ခါ နေ ဝယ် ပြီး တော့ ပို့ လိုက် တယ် ပေါ့ နော် ဆို တော့ အဲ့လာ မျိုး ဟုတ် ကဲ့ ဆရာ ကျေးဇူး တင် ပါ တယ် ဆရာ တခု လေး ဟော တွေ့ ရေ တွေ့ ရေ နောက် جماعه လေး ဘောင် တန်း ကို ပဲ တွေ့ ရေ ဘောင် တန်း ကို ပဲ جماعه wow ပေါင်းဆရာမျိုးပဲမဲ့ဒီဒုတ်ကိုဒီကိုချိတ်လိုက်တဲ့ဟာပေါ့နော်ဒုတ်ကောက်ဒုတ်ပါလေဒုတ်ကိုဝဲဆွဲပြရမျိုးပဲချိတ်တဲ့ဟာမျိုးကျွန်တော်နောက်ရရှာပြီးဆံမောက်ကိုပြဆံမောက်ကိုနည်းနည်း idea ရ အဲ့လို မျိုး ပြီး ဒါ very convenient way ဖြစ်အောင်စဉ်းစားတာပေါ့နော်ဆိုတော့ဆံမောက် Shopee မှာရှက်ရှာကြည့်ပိုက်ပေါ့နော်ဒီထိုင်းက Shopee မှာအရန်ခေတ်စားတယ်ရောင်းတယ်ဒါပေမဲ့အဲ့ Shopee ကအဲ့ဒီပစ္စည်းကဘုံကတရုတ်ပြည်ကလားတရုတ်ပြည်ကလားနော်ဆိုတော့ okay anyhow ဆိုတော့ဟုတ်ပြီ yeah now တရားတော့ channel ကိုမေးကြည့်အောင်အဲကဲကဲကဲ ဆမ်မာ လဖိဆိုင် ဆမ်မာ ရောက်ပြီလားနော် လဖိဆိုင် ဆမ်မာက Facebook ပြတ်သွားရင် ဆမ်မာ လဖိဆိုင် ဘာနဲ့ channel နဲ့ ကြော်ညာမယ် Facebook ကြော်ညာလား ဟုတ် ဆမ်မာ လောလောဆယ်တော့ ဟုတ် လောက်တယ်ဆရာ ဟုတ် လောလောဆယ်တော့ဆရာ အခု လောလောဆယ်တော့ဆရာ Viber တို့ Telegram တို့တော့ လောက်ထားတယ်ဆရာ ဟုတ် အော်
ก็ก็ฮอบบี้โฮมเมสเซจมาปีมาปีบ่มาหมู่ดีมาบ่เนาะก็สามารถมีโฟนนัมเบอร์ปีมาปีบ่มาหมู่ดีมาบ่เนาะก็สามารถมีโฟนนัมเบอร์อย่างสามารถเก้าอย่างมีนี้มาหมู่ชามาบ่เนาะตะคู่มันต้องไปบ่รู้เยโฟนนัมเบอร์อย่างชามาบ่เนาะซินซามีอ่ะบ่เนาะชีวิตซามีอ่ะมีจังหวะเตยออกกันไปขึ้นได้เนี่ยบ่เนาะอะยังว่าจังหวะงงๆอ่ะบ่ดาမျိုးอีเยอีโฟนไซน์อีเยตะฟิวชั่นอ่ะเบยละเว้ยสอไซกาตะมาอีบ่รู้เสียละเอาบ่เนาะเอ
จำเอาเส้นละอามีอะบ่จำเอาเงี้ยๆบ่อะหลุမျိုးตั้วแกบ่เนาะจำเอาเงี้ยๆบ่ใส่ก้าเนี่ยจ้องแต่แค่แหละดูไปซอบิใส่ก้าเสียไปจ้ามาเปล่าเนี่ยดิจังว่าจ้าผู้กะบ่เนาะใส่ก้าเสียไปตุยชิ้นๆตุยชิ้นตุยเปล่าเนี่ยล่ะเบน่าบ่พี่ซันเอาผู้ก้าวเนี่ยเนาะเบน่าบ่พี่ซันเอาล่ะคั่วกะบ่าวจี้อ่ะเนาะบ่าวบ่าวบ่าวปูปาล่ะตะคั่วมาบะเนี่ยวตั้วอยู่ยาเลยสวยหาดิบ่เนาะอะหลุမျိုးดิเปล่าท่าดิสิ
diffusion ไอ้เฉยมาอเกยี้ป่ะเสียซ้อมอ่ะซวยนี่ตัวนี้ตะคู่เปลี่ยนแน่เลยโซดะเฉยมาป่ะเนาะโหตะคัดดีมาเสียตะชาชูน้องตะคู่อ่ะจีนเจอเอ่อไซน์อนีเนี่ยอโจเมียยะอ่ะดาวน์ไอ้เปลี่ยนแน่จริงโหปีอาร์ทีมตะคู่กองๆชื่อมั้ยซวยอ่ะออร์แกไนเซชั่นอนีเนี่ยอโจเมียยะอะไรชื่อไหนมาป่ะเนาะชื่อหาบ่เสียชื่อหาบ่ไปจ๋าบ่อ๋อเออโหจนเราอ่ะเสียโหปีเอ็นไอ้ตัวนี้ public administration ကိုလည်းကျွန်တော်ကုလုပ်ခဲ့ဘူးလို့ဆိုတော့အဲတော့ကဆိုရင်ကျွန်တော်ဘော့စ်ကမြဲတဲ့မီဒီယာရဲ့အတက်လောက်တာကိုခံရတဲ့သူပေါ့နော်အဲတော့သူကဆိုရင်ဆရာဘယ်လိုလုံးဆိုတော့အဲဆိုကြတော့သူမီလျှက်စင်မီဒီယာရဲ့အကြောင်းသူရန်ကုန်မှာပြောလိုက်တယ်ဆိုရင်အဲသူရှေ့မှာပြောတဲ့ချားအကြောင်းရောက်ဖြတ်ပြီးတော့အဲ့ဒါမျိုး ไอ้เนาะไอ้เนาะဆိုကျွန်တော်တို့တွေ့ခဲ့ရတဲ့တချို့ဟာတွေဆိုရင်ဘာလို့ဆိုတော့ဆရာရှင်ရမှာဖြစ်မဲ့ကိစ္စမျိုးတော့ကိုရှင်းပြီးတော့တချို့ကိစ္စတွေကသူကအပြင်မှာသူကလည်းသူပြီးသွားပါပြီဆိုတဲ့ပုံစံမျိုးလှုပ်လိုက်တာပေါ့เนาะအဲ့တော့ဘာကိုတွေ့ရတော့ဆိုတော့တုံးနဲ့လောက်ကြာလာတဲ့အခါမှာအဲဖန်တွေကကွဲသွားတာပေါ့ဆရာအဲသူ့ရဲ့ front fan တွေကတကယ်ကို strong တစ်ခုပေါ်လာတယ်အဲ attack လုပ်တဲ
ဒီပေါ့နော် small and medium အဆင့်ကိုမရှိပါဘူးဆရာ small အဆင့်တွေမှာပြောတဲ့အခါကျတော့တော်တော်များများကတော့အဲ့ risk ကိုမယူချင်ကြဘူးပေါ့နော်ဘာလို့ဆိုတော့လုပ်ငန်းသိနေတဲ့ကာလမှာဟိုအဲ့ risk ကိုမကင်တွင်နိုင်မှာလို့အဲ့လိုမျိုးဖြစ်လာရင်မဖြေရှင်းနိုင်မှာလို့စိုးရိမ်တာပေါ့နော်ဒါပေမဲ့ကျွန်တော်အဲ့လို corporate level ကုမ္ပဏီတော်တော်များများကတော့အဲ့ risk ကိုပျော်ပျော်ကြီးယူလို့ရှိရမျိုးယူပဲရှိတယ်ယူတာပေါ့နော် right rightsmall เนี่ยไม่อยู่เยอะหรอกจม experience ได้ไม่ရှိไปเว้ยขึ้นมาป่ะเนาะ experience ရှိไปแล้วโหไม่จောက်เออขึ้นมาป่ะอ่ะอย่างจมอกูอ่ะอย่างเซมมาโหပြောเลยสว่าจูตินไม่ซึ้งซ้ามีจูตินเปลี่ยนสินท้าผู้โหอัดเลยสวยหาบีบีจูตินเปลี่ยนสินท้าไหนยินတော့ดาบีอ่ะผิดมาแกเอี่ยมาบ่าลงมั้ยบ่าลงมั้ยบ่าลงมั้ยสวยโหตะชู่ business นี่มาเสีย median เนี่ยลาฉีมาတော့ไอ้ risk mitigation process อ่ะရှိပြီးอ่ะဒါ evil ตัดมาแกงาโหบะโหกันเปลี่ยนသွားမယ်ဟဲ့လားတင်းတိုင်းကိုပဲတံပြန်မှာလားတင်းတိုင်းကိုမတံပြန်ဘူးလားဘလို့တင်းဆိုရင်ကြီးရယ်ဒါမျိုးဆိုရင်တံပြန်ပဲဘလို့တင်းဆိုတော့သူ့ဘာဘောက်ကြရင်ပျောက်သွားပြီမယ်ထားလိုက်တော့ဆိုရဲဟာမျိုးကတချို့ business တွေမှာ software တွေကကြိုတင်ပြင်ဆင်ထားလိုက်တာရှိတယ်နော်အဲ့ဒါကိုကျွန်တော် just ဆရာတို့ message ပေးချင်တာပေါ့နော်ကျွန်တော်တို့ဆရာတို့မှာအဲ့ဒီဟာရဲ့ channel နဲ့အဲ့ဒီ communication ကိုဆရာတို့ကြိုတင်ရီထားဖို့လိုအပ်တယ်ဆိုတာအခုခစ်ပေါ့အခုကျွန်တော် technology တင်းနေရတဲ့ခါမှာ technology ခစ်ကြည့်ရရင်မှကြောက်စရာကောင်းနေဖြစ်လာပြီကျွန်တော်တို့ရဲ့เนาะဒီစီးပွားရေးဒီเนาะနာမည်ကြီးကြီးနေတဲ့တစ်စက္ကန့်အတွင်းမှာကြီးသွားနေကြာနေတဲ့တစ်စက္ကန့်အတွင်းမှာကြာသွားနိုင်တယ်ဆိုပဲဒီ just ဒီ message ကိုကျွန်တော်ပေးချင်တာပါဆရာပြောတာဒီဟိုအကုန်လုံးကျွန်တော်လေးလက်ခံနေတကယ်လည်းအဲ့လိုပါပဲအပြင်လောကမှာပဲ
အမှုပဲဟိုကျွန်တော်ကိုယ်ပိုင်ကြုံခဲ့ပါပဲပေါ့နော်ကျွန်တော်ကိုယ်ပိုင် SP လောက်ခံရပြီကျွန်တော်မဖြစ်ရှင်းဘူးအချို့ဟာပြီပေါ့နော်အာတနည်းပါပဲနေရောအစဉ်ပြေသွားတာပြီရှိပါတယ်ကျွန်တော်ဆရာပြောပြီတကယ်ကျွန်မရဲ့ real fan ပေါ်လာတယ် real fan ပေါ်လာတယ်ဟိုဟိုကျွန်မရဲ့သမီးကိုကြားပြီး SP ပို့ပြီးတော့ Facebook ကို unfriend လုပ်သွားပြီအများကြီးပဲဘာလို့လဲကျွန်တော်ဟိုကျွန်မရဲ့ Facebook ကဟို9000ပြည့်နေကြာပြီအဲရုပ်ရတိုင်းဆိုမီးပါမောက်ပဲကြံ1000မောက်ပျောက်သွားတယ်ဆိုတော့ဟိုဒါကျွန်မရဲ့ real fan မဟုတ်ဘူးပေါ့ကျွန်မလည်းဘာမှ like invite လုပ်စရာမလိုတော့ဘူးပေါ့ရှင်းမီးရဖြစ်သွားတာเนาะဆိုတော့အခုကျွန်မပဲရှိမှကြံနေရဲ့ real Facebook friend ကျွန်မတကယ် fan နေမယ်ပေါ့အဲအဲ့လိုမျိုးကျွန်မဆိုမှဆရာရဲ့ဒီဟာတကယ်မှန်တယ်ကျွန်မလည်းတကယ်ဖြစ်ခဲ့ဘူးပဲပေါ့เนาะဆိုတော့စီးပွားရေးဘောက်ကမှဒီခေတ်ကောင်ပို့ဆိုးမှာပဲပေါ့เนาะဒီဟာဒါကျွန်မဘာမှမဟုတ်ပဲကောင်ပြီးအခုတော့မှ SP လုပ်တဲ့ကိစ္စမှာတော်တော်လေးကျွန်တော်เนาะခံခဲ့ရတာပဲပေါ့เนาะဆိုတော့โอเค thank you ပါဆရာဆရာပြောတာဆရာရဲ့ knowledge share ပေးရကျေးဇူးတင်ပါတယ်ဆိုတော့โอเคဆိုတော့ကျွန်တော်တို့ကเนาะနည်းနည်းလေးဆက်ရရင်ဒီ diffusion ကတော့เนาะဟိုအဆင့်လေးတွေရှိရပါเนาะအဆင့်လေးတွေရှိရပါမှမဟုတ်ပါဘူး recognizing နဲ့ parent on need ပေါ့ problem on need ပေါ့เนาะကျွန်တော်ဤပြဿနာဖြစ်နေပြီဆိုတော့စတိဖို့လိုပဲပြဿနာဖြစ်နေပြီဆိုတော့မတိပဲနဲ့နေလိုက်ရင်ခံတော့ရမှာပေါ့နော်ကျွန်တော်ဆိုရင်ဒါကျွန်တော်ဖြစ်နေပြီလို့ကျွန်တော်အတန်းတမင်းပေးပဲလို့ရှိတယ်အဲ့တော့မင်းကိုစနေပြီမင်းကိုတော့တည်နေပြီဆိုအရင်စပေးပဲလို့ရှိတယ်နော်အဲ့လိုမျိုးရှိတယ်ဆိုတော့ဒါ problem အစကို recognize လုပ်ဖို့ပဲအဲ့ပုံမှာ research ပေါ့နော် research ဆိုတာကနာမည်ဟိုကြီးကျယ်ရေးထားတာ like trace လို့ပါပေါ့ question and answer like မေးတာပေါ့နော် like မေးမယ်အခြေခံ basic or apply ပေါ့နှစ်ခုလုံး and develop ပေါ့အဲ့ပေါ်မှာဆရာပြောကတခုလုပ်ဖို့လိုပဲတခုလုပ်ဖို့လိုပဲအဲဒါပေမဲ့ခုနဆရာပြောလိုပဲတချို့ ਆ ပြီမလုပ်ဖဲနေပြန်ပြီးွားရပြီရှိပါတယ်เนาะရှိပါတယ် level and commercializing and diffusion လာအဲ့မှာဝင်ပါတယ်အဲ adoption တချို့ကြပဲ adoption ဖြစ်သွားတယ်เนาะတချို့ကဘာလို့ကြီးပဲဟိုဟာဖြစ် adopt ဖြစ်သွားတယ်ဥပမာဆိုရင်ဘူးပြောရမယ်เนาะစဉ်းစားကြည့်အောင်ဘူးပြောရင်ကောင်းအမျိုးကိုထိခိုက်တယ်ပဲဖြစ်မြင်အောင်နော် adoption ထားပါတော့ဟိုနေတိုင်းဆဲခံနေရရိုးသွားပြီဆိုတော့ဒီရှိရပြီအဲ့ဒါအင်ဇာဝင်းကျော်ဆိုပြောရမှာမသိနော်ဒီလိုဆိုရင် I don't care ချင်းကီကိုပါဆရာဟမ်အချင်းကီကို right ချင်းကီကို right နော်ဆိုရင်ဥပမာဘယ်လိုပဲဖြစ်နေ adoption ရသွားပြီပေါ့နော်ဥစားဖြစ်တဲ့ကိစ္စမှာ diffusion မှာရှိရလို့တော့နောက်ပိုင်းတော့ adoption ရလာအဲ့ပေါ်မှာမူတည်ရော consequences တွေရှိပါမယ် consequences တွေအပေါ်မှာဆရာဘက်ခံနိုင်မှာလားလက်မခံနိုင်ဘူးလားအဲ့ consequences တွေကိုဖြေရှင်းမှာလားမဖြေရှင်းဘူးလားဆိုတာဆရာတို့เนาะအများကြီးပဲဟိုလို update မယ်ပေါ့เนาะဆိုတော့ကျွန်တော်ဆိုရင်မထင်မှတ်ထားတဲ့consequences တွေဝင်လာတယ်ပေါ့เนาะဝင်လာတယ်ကျွန်တော်မဖြေရှင်းထားလိုက်တယ်အချို့ပျောက်သွားဒါပေမဲ့ဟို attack group ကတော့ကြောက်ဖို့ကောင်းတယ်ပေါ့เนาะကိုယ်ကမဖြစ်ချင်းမဲ့သားကအုံးကမှပျောက်သွားနောက်အုံးကမှလူကြီးအေးလောက်ပြီဆိုရင်တခါအတက်လောက်ပြန်ရောကိုယ်ကလေအဲ့လိုမျိုးစိတ်ဝင်စားလို့ရှိရဆိုဟာဝမ်းတောင်တာပေါ့ငါ့ကိုအကြောင်းတော့စိတ်ဝင်စားကြပါလားပေါ့နော်ဆိုတော့အဲ့မျိုးပြီးရှိနိုင်တယ်ပေါ့ consequences တွေရှိနိုင်တယ်နော်ဆိုတော့ဒါဆက်မလို့ကြိုတင်စဉ်းစားထားဖို့လိုအပ်တယ်ပေါ့နော်လိုအပ်တယ်အဲ့တော့ဒီ diffusion မှာအထူးဖြင့် innovative ပေါ့နော် innovative ဒီ decision process နေနဲ့ဒီ diffusion ရှိရ rate တွေကเนาะဟိုဘယ်လိုခေါ်မလဲ system ပေါ့ကျွန်တော်ရဲ့ social system ပေါ်မှာအများကြီးမူတည် social system လားဟို individual လားခုနကကျွန်တော်ပြော informal group လားเนาะ cooperative by ngo လားတော့အများကြီးမူတည်เนาะအများကြီးမူတည်ရယ်ဆိုတော့ဒီ big influence ကြောင့်နော် diffusion မှာပြဿနာတက်တာတွေပဲအများကြီးရှိတယ်။နော်ဒီမှာဆက်လို့ဆက်မလို့ကြားဘူးမှာပေါ့နော်ဒီထက်ထမိုးဘူးလားမသိဘူးနော်အဲ့ဒါနော်သူရဲ့ live stream ရောင်းတဲ့ကိစ္စတွေမှာတစ်ခါပြီးမှာနော်ဟိုလူကြီးပြောကြတာဆိုကြတာပြီးရှိရအောင်နော်ဆိုတော့ဒီ big influence တွေကလည်းကျွန်တော်တို့ကနောက်ပိုင်းမှာစဉ်းစားရအောင်ဖြစ်သွားတယ်နော်အရင်ကတော့ကျွန်တော်တို့ကဒီ diffusion လုပ်ဖို့အတွက်ကိုလေပြီးရမယ်အချို့အမအချို့ကြတော့အစွဲပါမဟုတ်ဘူးပေါ့အဟိုးရင်ကလေးကတူနဲ့ကြုံညာခဲ့တာအဲတော့
good to name as a Jonah as well, Jonah is she. Hama, a shoe jam and mohoo. A coot, but you are horny, a ben enemy are horny, but you are horny. To name Jonah as well, Harry she. Hama, so I diffusion leave, the never jamawa, since I will do that before, be. So, men we call that mine, men we say jamma, go, brought about how I say one. I kick you out of that. No, so I'll be with you. Okay. Dagalo, that was just about innovative activity, you know, the new fun entry you, pure tie, that jama, why you know, chimu, me, I'm a pure gym. Okay. So the grab image amount, basic machine, no? Okay. Emma, imagine soon, Nijima. Standard to cook up. Could I jump your jama innovation idea? Ne innovative, little karma, jama standard to cook. You add it. Standards are no, I'm yellow can make standard to cook up. No, a 2 PM mobile phone. So, ye no, jama wa a cook Android ne I was of your queja lao, hold on. No, Android ma only a standard diga, Android alone that is in the do all jama we I was yama karma. I was it. Only show how we are. Jama, you send them it were okay near. Let me show how I'm okay. Hobna. So, now, Jama, the command over, stand them a shea, put a bow. Jama, the big time me, no, put a bow. Your man, Emma, stand them shoe, Hobbina. Your man, Emma, send them shoe. Put a bow, only a dog. That can't mean, no. Singapore, mommy, Singapore, the mule, a dog. So, here some of Singapore who will be TV. Singapore was in the Iber about Gama Pine, Bay Gama Tubia. Not here some of Singapore will be Shejiba, Baba, who don't bow we? Don't bow her. I don't bow her. Sapama, Pama Dwani, Singapore, the Mule, the Langanuma, Baba Lama Tubia. Jamalu, Nabal don't am home. Or Jamal, Nabal Mama, a long she, a Piashi. Don't bow Mama. Not the vegan, don't bow she. No, Singapore, Vila, don't bow she. Oh, Jamonang, Emma. No, the Purugal machine on a Ipala bow system. Okay, hello, Dio Gaba Hill. Dio, what dear? Dio Jamabal. Jamawi, Yamanang, me go me, I want Mardi, but about 2 young, look there. Call me, Jibe, hold on. Oh, no, Mardi, 2 young, look there, have Ejibe. Mardi, 2 young, look there, Han, Samma, my young. เยมาเวทรอมิบิซียอมเวรีตีเลยครับเนาะだเมอะโลมาดีปะละปอกอ่ะสิงคโปร์หามิ้วมาตรงมั้ยสิงคโปร์หามิ้วมาตะมิ้วเวตรงเนาะอะคูท้ายเนาะอยู่เวท้ายแม่เมียนมาเลยမျိုးส่งตรงเนาะสออะสแตนดาร์ดอ่ะเวรู้บ่รู้ดีอ่ะปอกเนาะสออ่าทุเรียนโมบายมารู้ตุ่ยทาสิเดอ่าอ่อ yes เนาะดาบิยาอย่างอินดัสทรีสตรัคเจอร์จังจังเอ้ยอย่างนี้เปียวโอเคดาบิเปียวมั้ยเนาะดาบิเปียวมั้ยอ่ะจมพวกอ่ะนูวีโอเว้ยนูวีนูวีโอเนาะอမျိုးซ้ายคว้ยจิไปเอกามางาမျိုးတွေ့เนาะงาမျိုးတွေ့တချို့อ่ะอินโนเวเตอร์ဘီဘူးခေါ်နေเว้ยเนาะတချို့อ่ะအာမီအဒေါပတာဘီဘူးခေါ်နေเว้ยတချို့อ่ะမေဂျော်ရီတချို့อ่ะလေ့မေဂျော်ရီတချို့อ่ะလက်ဟာမဒီဟဲ့မှာ เซมาร์โกวาโอซินซากัวเบมิวซาเวปาโอเคอินโนเวเตอร์รีสัวกะตัวเฉยมุซันติดอยู่ทวินပြီးတော့အတိတ်အတိတ်အတိတ်ကိုပဲเนาะသူကထွင်ခြင်းမဲ့လူတွေဒုတိယမျိုးစာအာမီအဒေါပတာဆိုတာသူကအဒေါပဆိုတာသူကသူဆွဲယူတုံးဆွဲတာပေါ့เนาะအာမီအဒေါပတာဆိုတာသူကအတိတ်ထွက်တာနဲ့သူကတုံးပြီးရပဲဟုတ်နော် အတိထွက်တာနဲ့တုံးပြရဆိုရဲပုံကိုရှိဘုမာကျွန်တော်တို့ဟောအိုင်ဖုန်းကိုတန်းစီဝယ်ပဲပုံကိုပြီပေါ့ဟုတ်နော်အိုင်ဖုန်းကိုတန်းစီဝယ်ကြတဲ့ပုံကိုနော်အိုင်ဖုန်းနဲ့ပြန်ထွက်မယ်ဆိုအမီးညာအိုင်ဖုန်းရဲ့အကြောင်းဆိုင်ရှိမှညာအိပ်ပြီးတန်းစီဝယ်ကြတယ်ဟာအာမီကပြောသွားတယ်โอเคရအောင်ဝယ်မယ်တချို့ကအာမီမေဂျော်ရီတီဘုခေါ်တယ်အဲ့ဒါအာမီမေဂျော်ရီဆိုတဲ့အဓိပ္ပာယ
ကျွန်တော်အဲ့ထဲမှာပါ။ Okay? ကျွန်တော်အဲ့ထဲပါ။ဘာကြောင့်လဲဆိုတော့
ကျွန်တော်လူများကောင်းမယ်ဘူးအစ်တော်မိုင်းကျွန်တော်ပြောရင်ကျွန်တော်တော့မျိုးစောင့်ကြည့်ဟုတ်မလားကျွန်တော်လူမိကြည့်အောင်ကျွန်တော်မိုဘိုင်းဖုန်းပါလေအပ်ဒိတ်လုပ်ပါတော့အပ်ဒိတ်လုပ်ရပြီเนาะစစချင်းအပ်ဒိတ်လုပ်ကြပါဆင်းလာကြည့်ဟုတ်ပါနော်ကျွန်တော်လူမျိုးဘူး 所以呢,这是阿米majority部。好吗?没majority啊,阿米也多多没OK哇,比,然后欧马比也过不过啊,然后,阿米majority。然后从这样说,leg,leg,leg啊,不要明白,没把明白,把阿米表表啊,然后new technology,谁过门啊,old ตัวมาเมม่าเมมเฟซบุ๊กบ่าวก้าวเนี่ยเปียวๆงาไม่จริงหยาอูเนาะเมม่าเมมบ่าวอ่าบ่าอีบ่าวก้าวเนี่ยเปียวๆงาไม่รู้ผู้ป่ะเอ้อะหลุမျိုးซ้ําอยู่ส่วนยินเนาะถ้าจังหวะรู้မျိုးซ้ําอยู่ป่ะเฟซซิสนี่ป่ะคว้ยจิไปดูเนี่ยเฟซเซมมาชื่อเลยเนาะเสมาไปกูบ่าวเมจิอาร์มี่ด็อกเตอร์เว้ยมาอินโนเวเตอร์เว้ยมาหุจ๋าเปียจ๋าบ่พี่จังหวะกูบ่าวทรินบิ๊ดลุเตซัวอ่า ကျွန်တော်အမေနည်းစုဖြစ်တယ်အဲ့အချို့ရှိရင်တော့ကျွန်တော်တယောက်တွေ့ဘူးပဲအရာရာတော့သူထွင်မှကြိုက်သူ့အိမ်တော့သူထွင်သားပဲဟာပဲသူတုံးတယ်ရှာမဲဟာသူမတုံးเนาะအဲ့အဲ့လိုပုံကူတယောက်ကျွန်တော်တွေ့ဘူးပဲရှာရှာပါအဲ့ဒါအင်နိုဗေတာပဲဟုတ်မလားသူ့အိမ်မှာရှိအမြအကုန်သူ့ဘာသူထွင်ရေရေဆက်ရေတင်မဲ့ဆက်ကပဲသူ့ဘာသူเนาะစကင်းနဲ့သူ့ဘာသူထွင်ထားတယ်မီးဖွင့်တာပဲသူ့ဘာသူထွင်ထား
Okay. Name a job, be she or she, I mean, a vagal and shy. Okay. Oh, service a mago. Go go go, bien mio. Sansi jiba. Go, beheba. I'm not. So, I'm a baby, a jama. Palo jama, what? Pure need, I mean, so, jama, grabby, who, what? Pure time, what? No. Army adopter, and army major, via. No. Jama, ye. Who am I? Ye ji ye, that get harme, osu ema, bye. Abno? Ami adoptane, come at Jamogore, Ami majority ya. Jamoye, ye siame, osu ema, Jamawa, take time. Chisholm mootwa, coy. No? Chisholm ra, oh, inya, guahame, niabo. Chisholm's red wa. Inya, he di army adoptari. Siaga, omni mate, even we will siaga. No? Then when I made it. Do ye what? In a cool, then when I, now by ya. No? Viva, Makedo. Makedo. No? About what? So tie. Okay? Have you a jamo, mammy dog, tipping boy, mammy, a mammy, nene, pure buoy. No? How about jamo, bien, jamo, joey, bien, java. So, pure jama. The army adopter Emma missionary the Maui by missionary the Maui by no we have mission vision ya nyame ma tu bo aw no e wa ji ma ye kwa ha che lo shi yo shi de yi naw pa ya mi ya optimism ni wo kho optimism yi aya ya wo a kaung mi bi lo pyo me optimize it wi bo no so Dina also, Sava, Taket Tavio, Sava, Goye, Gasta, Maema, Bebua Army adopt, Bebua Army Major, Ivesia, Quenna, the Wu Naku Quenna, Abna, Oma, a tea yamens with Javal. A tea dinna, a tea zain dinavo, Ba Zainava, Wave, so every reason, Army adopt, Baba, Codena. Umiavi, Winia, Javu. I'm a GB, so my life wave is where we are. Army majority in my power. Oh, no, some other like us, Emma, Emma, I will see him. Design book, Jama, design coma, no, ain't design book. I mean, like a design, design book. Design is something or go where is where we see nine the rule. No, design up about Rujay Miavi, so my way, maybe we see. No, I'm a movie. Army adopt on the army majority, so it. I'm your, I'm a mu,
So, Nene, Name, Unekujama, Gima, Guahacho, she. No, Museim do. No, Museim. I mean, Ina also won't say a pantain, I might be some BY, say a business. Ina mule, pantain, I might say, but there will be a simply wife. No? Okay. So, settlers with bone, maybe she be it. I will. Jama settlers on Yingo Nibong, but China of it. So, you will tell what I'm over with Jama, China of it. I'm your machine name, no, you will bomb me, China of it. I'm a machine name. Now, oh, so we may go up. Oh, Jama, Jama, market penetration, but no, Jama, see why you walk on a Jama, e power, comma. E army major e or main major e or a leg, yeah, what e settle also a month, what? Bala, what? You will mingle nibble, man, you. Mingle nibble, man, you are. Sandy, eh? Not job, yen. Yet, why? I don't know. I mean, you don't mean I'm being said. But I will design you a set up of them. You go need bone. I mean, in no way, damn it, I'm your dog. I'm weird. What? This sound? Oh, why we want to call you me with your arm? Not you call me happy. Oh, no, no, be what? I'm yet a big line up here. Do it. But now I think we'll be a line, Marvin. So that how will now wait for me to write a pian jaw? Hom no? So in my young Jamal, the group Nakulon, say, young, Pam, your, Tainable, Louisville, Munajama, Pure Apple, no? But no, I mean, majority Tainima, Savoa, Tiosu, Bam. I mean, adopt our Tainima, Tiosu, Bam. Also Nakua, Savo, Uwe. Do nature jam do Uma no big differentiate no big differentiate so in also Savoa the Navy Baloman is no Savo customary Emma focus Tanaya okay Savo customary Emma the Bua army major Eve the Bua army adopt on your young sham your ma a sad out yake Jama a sad out. เสียเสียมาอยู่มีจิเอาบลูบลูเนี่ยอาร์มี่อดอปเตอร์ဖြစ်စားတော့အုပ်စုကြီးအချင်းမောင်းဒါဟိုပါလေနော်ဆရာတို့ဘယ်ဖြစ်ဆိုင်ပါလေပေါ့စီဆိုင်ပါလေအစားတော့ကြီးအစားတော့ကြီးနေကြစီပါလေဟောဒီထဲမှာအစားတော့ကြီးတော့အများတယ်အစားတော့ကြီးရောင်းနေဆရာတို့ဆရာမကြီးရဲ့အာမီးအဒေါပတာရဲ့ဘယ်လိုဖြစ်လဲကျွန်တော်တို့ကတော့မျိုးစုံရအောင်ပါ ကျွန်တော်တို့ကတော့မျိုးစုံရအောင်လို့ဆိုကလေးတွေကတော့အသက်ဆန်းကြိုက်လို့ဆရာ။ Okay, cinema. Now, Jamal, Sumajia. Who broke up a hippa? Who broke up a hoovy? Who broke up a shiama? Signed it, is I meet Losaji, Yavia, Rupit, and Yavupit, Uabi, Pedro Macosa, who are Samuel Junior Vini Abi. Oh, they hippa, I call me, Abi adopt Abi Pimma. Homna, who broke up? Shimano, who broke out? Oh, Samuel Samaru Sama, who broke out? Samuel Bamia will pay for your mia. Samaru, no, while La Hai Mugo, Senaji, Santa Sama. No? The Looney Mendy, no? You call me, you call me, Ori? Sakhanji. Do you, Sama, the reason I am, Sama, or Labula, Samaru Si. Senaji, no? Sakhanji. No way, lie, what? Lie, yeah, no? So, I love it. So, who are Jamal? But look, we may be there. So, market and retrieval, we may. Are we adopted? Hold them. No, do not go find you at GU, we hold them. Do by my Lucy. No, now I see a region of key draw broker, we will food broker, you sir. Jamal, I look hard, bound hard, you go me up. No, who's our mother? Diffusion will be, man. Jamal, you need to go on the diffusion, no? Oh, Jamal, who are goals are diffusion will be, man?
အဲ့ဒီခုနကကျွန်တော်ပြောသူပေါ့မကောင်းတဲ့အချက်ကလေဒီကောင်တစ်ခုစောက်ပြတ်နာလုပ်လိုက်တာကိုပါရောပြီးတော့ကြိတ်ခံတာပေါ့နော်ဆိုတော့အဲ့မှာတစ်ချက်ပါပဲနည်းနည်းပေါ့ကျွန်တော်ကကြောက်ရတာပေါ့နော်ဒါပေမဲ့ရှိပါပဲခုဆိုရင်အာ ทำย้ายจันทร์นี่อ๋อเสียอีเสียเสียซื้อนี่ปามาไม่ทีมาเนาะเสียซื้อนี่ตะแกโหตอร์ซินเนี่ยปัดแต่เนาะเอ็กซ์พีเอ็นนี่แหละอ่าย้ายชื่อสอจมุ่นနိုင်ငံตะแกโหไอ้ป้ายมาเนาะลุเสียอยู่ย้ายจันทร์นี่ย้ายจันทร์นี่ลงมั้ยสวยบ่พี่เนาะสอโอเคสอวันออฟเดอะไอเทมมาเนาะคุณน่ะบรอกเกอร์พี่ป่ะเนาะไอ้มารูมาจอกอ่ะล่ะเว้ยคุณน่ะเซมมาเนาะไม่มีบ่เซมมาเปียวๆพี่รูมาสวยฮะเนาะ ไอ้ rumor ซะตัวเจ้าผู้กองเนาะอ่ะ cost have a big effect ชื่อเลยเนาะ cost have big effect Canada people who know everybody have a big influence on public opinion or the message had to the stick ဆိုတော့เนาะဒီအုံမျိုးမဲ့เนาะပြန်ကြပါเนาะအဲ့တော့ cost big effect ကတော့အများစုကြုံတာပေါ့เนาะဖြစ်တာတော့နည်းနည်းပဲပုံကြီးချက်ချလိုက်တယ် ညာကြီးပြောဖြစ်သွားတယ်။ဒါမှမဟုတ်ခုနကဟိုဆရာတက်ရှယ်တူလိုပဲ။ဒီစိတ်တပိုင်းလေးပဲဖြန့်။တကယ်အစ်စင်မှာအစအဆုံးမဖြန့်။ဒီစိတ်တပိုင်းလေးပဲဖြန့်လိုက်ပြီးတော့ကျွန်တော်မကောင်းလို့မျိုးဖြစ်အောင်လုပ်တာပေါ့။နော်။ဒါမျိုးကြီးကျွန်တော်ရှိတယ်။ဒါဟာကျွန်တော်ရဲ့ public influence ကပြီးတော့နော်ဖြစ်ပေါ်လာတဲ့ connector နော်ဖြစ်ပေါ်လာတဲ့ဒီလူရဲရံတော့ဖြစ်သွားတဲ့ကိစ္စကြီး rumors ကြီးနော်။ဆိုရင်ဘောကသူပါပြပေါ်မှန်နေပဲ ကောင်းကြီးနေပြီပေါ့ဟုတ်တယ်မလားနော်ဆိုတော့ဥနောက်လိုက်နေအောင်ဟိုသူ့ဘာမိုက်မယ်သူနဲ့ကွန်နက်လုပ်နေလူကြီးကနော်အဟိုသူဖြူရင်ဖြူရဲ့ဥမဲမလိုက်မဲတယ်ပေါ့အဲ့ဒါမျိုးရှိမယ်အဲ့တော့ the message had to stick the short message here တော့ရှောက်နော်စတစ်ပေါ့နော်တမျိုးလည်းပဲတော့ရှောက်နော်ဖြန့်နေရမျိုးရှိနေတယ်ဆိုတော့ဒါပြရကျွန်မရဲ့ rumors ကိုကြိုတင်ကျင်စင်ထားဖို့လိုအပ်တယ်နော်โอเคဆိုတော့ အရေးကြီးဆုံးကတော့ဒီမှာဒီမှာအနီးနဲ့ပြထားတယ်เนาะအရေးကြီးဆုံးကတော့ mass communication simplicity and repeat and repeat ဒါပဲကျွန်တော်တို့ကဘီကိုမန်နေလို့ပြကြတယ်ကိုဘက်ကရှင်းတယ်စိတ်တန့်တယ်ပေါ့ကိုဘက်ကရှင်းတယ်ကိုဘက်စိတ်တန့်တယ်ဆိုရင်ကျွန်တော်ကရိုးရိုးရှင်းရှင်းလေးနဲ့เนาะကျွန်တော်ကခဏခဏဟိုပြောပြဖို့လိုအပ်တယ်เนาะကျွန်တော်ရဲ့ clear message ခရီးယားမက်ဆေ့ကိုမတ်စ်ကွန်မြူနီကေးရှင်းလုပ်ပေးဖို့ကအရေးကြီးတယ်အရေးကြီးတယ်နော်ဆိုတော့အချို့မက်ဆေ့ရှင်ကအရန်ရှုပ်ထွေးဘာလို့ဆိုလို့ချင်းနေမှန်းကိုမသိရဲ့မက်ဆေ့တွေအများကြီးပဲအဲ့မျိုးမက်ဆေ့တွေပေးလို့ရှင်လူကြီးကကွန်ဖျူးရှစ်သွားနေတယ်ဒါကြောင့်ကျွန်တော်တို့ဟိုဟာတစ်ခုပေါ်လာတယ်မလား content right ဆိုတော့တစ်ခုပေါ်လာတယ်ကျွန်တော်တို့သိတယ်နော်ကိုယ့်ရဲ့ product ကို အရှင်းဆုံးရေးပေးနိုင်မယ် simple message ပေါ့မှာရေးထားတော့နော် technology is a need a simple message to convince the public ဒါအရေးကြီးเนาะကျွန်တော်ရဲ့အကြောင်းအရာကိုကျွန်တော်ရဲ့ business ကအကြောင်းအရာကို simple message နဲ့ public ကို convince ပေးနိုင်အောင်လုပ်နိုင်တဲ့နည်းလမ်းကအကောင်းဆုံးပဲအဲ့ဒီမှာ simple ပေါ့အရန်ရိုးရှင်းဖို့ဖြစ်ဖို့လို့တခါမှမှာကျွန်တော်က again high tech ဖြစ်နေလို့ရှိရင် nan technical message ပေးဖို့လိုတယ်ဒါပဲကျွန်တော်ဟိုအထူးဖြစ်တော့ဟိုပါပေါ့နော် electronic လို IT PC တွေလို့အချို့ရောင်းတဲ့ဆရာသမားတွေနည်းနည်း use ဆိုင်ဖို့တချို့က IT electric တွေရှိတယ်ဟုတ်နော် IT electric တွေကို IT technology တောင်းနေလဲပြောနေအဆင်မပြေဘူးမှကျွန်တော်ဆိုရင်ကျွန်တော်ဒါ ကြုံခဲ့ရတာကျွန်မရဲ့အတွေ့အကြုံပဲเนาะကျွန်မရဲ့ Facebook ကြုံညာမျိုးတယောက်ကလာပြောရယ်ဆရာဘာကြီးကြုံညာနေကျွန်မနားမပဲကျွန်မနားမပဲဟုတ်ပါနော်အဲကျွန်မဘာပြောရမယ်ကိစ္စမယူမင်းသားပဲပြန်မလို့ဘူးပေါ့เนาะမင်းက ngai target audience မဟုတ်ဘူးပေါ့ ngai target audience ငါ devotee view ငါ target audience ထားပြီးတော့ငါကြီးညာနေတာပေါ့ဆိုတော့ကျွန်မ lesson ပေးသွားတယ်ဟုတ်ပါလေဆရာပြောတာလက်ခံပါပဲ
ไม่เป็นไรเว้ยจมอมไม่นามเองจมอมไม่กุญญีพี่ก็เพี้ยนไปไหนน่ะบ่เว้ยจมอมนามเองยีไปบาล่ะเสียเยเว้ยเสียเยเนี่ยเว้ยจมอมมาไม่อยู่เว้ยบ่ายมันไม่อยู่เว้ยอ่ะจมอมเสียกุญญีไปจริงเหรอกุญญีไม่มีอยู่อ่ะเว้ยอ่ะตู่จมอมเอามาพี่จมอมเต็นตัวเลยอ่ะล่ะน้องจ๋าจมอมตุ้ยเว้ยไอ้ห่าดาบ่มันน่ะบ่ออ๋อเนาะอ๋อจมอมจมอมเนี่ยตาแกออเรียนนามเองเว้ยจมอมยีเนี่ยคามา ไอ้รู้สิไม่ยอมรู้สิจมว่าจอยอารมณ์ผิดเว้ยอ่ะแม่จมว่ารู้อารมณ์นามเองยีไล่ได้คามาเอามารู้อารมณ์นามเองว่าอ๋อดีเสียดาวนี่อ่ะเว้ยดีเสียดีเต็นนั้นจอยอารมณ์เนี่ยอ่ะเว้ยอ๋อดีอ่ะเนี่ยปะแต่งาบีนามาก็บ่รู้สิเว้ยเฮ้ยงาตู้บ่ใส่ไปไว้มั้ยสุญิจมว่าสิ่งดีกว่าบ่เอาตัวเนาะสอแล้วอย่างดาวเท่ diffusion มาเสกอ่ะซัพพอร์ตเซมมาเวบิสเนสอยู่รีฟิวชั่นหมดจ้ะเว้ยรีฟิวซ์อ่ะเพี้ยนจ้ะเว้ยเอาเนาะเพี้ยนจ้ะเนี่ยมาโอ้อสาดาบ่ว่าชินน่ะบ่รู้ยะน้ําเว้ยพี่อ่ะดิเอาแต่มาอะชั่วมีอ่ะน้ําเว้ยอ่ะน้ําเว้ยอุซิงตามันยูยูเทคนิคอลไอ้มาเนี่ยนําเสกบ้องตรงๆจังเนาะอ่าเปล่ามั้ยแต่ว่าเนาะวิวไซต์พูดเปล่าจังมาบ่เนาะรู้ไม่น้ําเว้ยเว้ย เซ็มเนี่ยยีบาดูบายีอ่ะเอาเนาะอ่าจมอบุเบ้งน้ําเว้ยเมื่อสกาเนี่ยเปล่ามาสู้ยินรู้ยีไปอ๋อฮัดได้ก่อนบ่ผิดตัวได้ป่ะกูก็บุเบ้งบ่เปล่าอ๋อเนาะเข้าบ่เนาะสมมุติว่าจมอบอมาจองยีจมอเทคโนโลยีเนี่ยใส่เมื่อสาจองยีไปพี่เอาก็จมอบุเบ้งน้ําเว้ยเปลี่ยนเปล่ามาสู้ยินสู้สกาลงต้มใหม่ดิสู้ยินเซ่อ๋อเนาะเซ่อ่ะ มีอะไรบ้างเราพัดได้กองโซก้าละมีเงาบุเบ้งมึงเงาเปล่าละเออเออส่วนนี้บอกคอนเทนต์ รายการดีมาดีสักครั้งว่าอยู่เฉยมัวซะซึ่งบริษัทผู้บริโภคเนาะอันนี้จะกำลังอยู่เฉยมัวซะรู้อยู่จะมาว่ากันซะเนาะก็มีมาเปลี่ยนมามีอย่างอยู่เฉยในบัวยี่ติดจีอะไรเสียบุษย์มาบุจะมาดีบีจังเลยจะมาจงเกียร์บุเบ้เนาะเซฟยันเซฟจะมา ก็พาไปเอาพัดได้ก่อนโซก้าละดูเบ้งมึงเอาเปล่าตามันมีน้ำไม่เอาเปลี่ยนเป็นชิมปลาใหญ่ยิ่งมึงจะมาเปลี่ยนเปลี่ยนเลยเอาเนาะเอาไว้ตามันมีตัวปลาไม่รู้หรอกพี่ก็เปลี่ยนอยู่แต่อะไรไม่รู้ไอ้สักลงยืดเฉยมัวได้เจ้าผู้กองหน่อยใช่ป่ะเนาะเสร็จมาดูจอยนายยิ่งผิวใสจอยนายยิ่งผิวใสเนาะส่วนจะมาเนี่ยเมื่อกี้ Facebook เดินนั่งจอยนายเสียเดียวจะมาออนไลน์จะมาฟีดแบ็กไปบุ้ย พี่แบบพี่บุ๋ยเนาะว่าอ่าดิจิทัลมาร์เก็ตติ้งเนี่ยรูปแบบน้ำเองจะมาเต็มมาอะไรแบบนี้ล่ะเข้ามาอะไรจะมาไอเสียจะมาไม่ใช่ปุ๋ยเสียเสียไม่ใช่พี่ไม่เก่าไหมเนาะเสียรูปแบบน้ำเองยิ่งเสียสารพัดเลยรูปแบบมือเทนิเมะส์อ่ะสร้างดูได้แบบมั้งนะเอาไว้ว่ามาโตเนาะไอสิ่งเราจะมาตู้จอยยังจะมาคุยไปจีอ่ะไอ ไอ้สิ่งก็บอกมาตัวเนาะเอาเนาะสอบเยอะจังนะยังยี่จีอีเมลเนาะไอ้รู้ว่าเฟซบุ๊กดิจิทัลมาร์เก็ตติ้งเต็นนัมบี้เนี่ยเสียเอาเนาะคอนเทนต์อะยี่จีเอสวาบีเยอะจังนะคอนเทนต์อะคอนเทนต์ไรติงส์อะตัดต่อหรือเปล่าเนาะเอาไอ้รู้มีโปรเฟชชั่นตัดต่อสิไอ้รู้อยู่ใช่ไหมโปรเฟชชั่นตัดต่อเนาะงานไหนผู้กองเนี่ยกูยี่อะไรเหรอจังหวะถ้าเขามีมาโปรเฟชชั่นมาหู ครับเนาะเอาคอนเทนต์ไรอะไรอะโปรเฟชชั่นอลไมค์อันนี้ใช่ทุกคนจะมาบอกงานวิวนั้นเด็กนี่ก็เมสเซจอยู่มาจะมาบอกน้าวิวช่วยจะมาเนี่ยนะจอยงานวิวจะมาจะไม่ยี่ช่วยจะมาคอนเทนต์ไรอะไรอัพวิวทุกคนเปลี่ยนมีเว็บเปลี่ยนยี่ใครเนี่ยเอ้าอัพวิวจะมาลงไว้ซอปีจะมาเมสเซจอ่ะอันนี้ที่ chapter เอ็กซ์ของเนี่ยจะฟิวชั่นเปลี่ยนนั่นบูมาใช่ไหมยี่จีซงอ่ะก็ ဒီ technology channel ကြီးဆက်သုံးတာ view site တုံးမှုလို့ပဲเนาะအတစ်ထွင်ဖို့เนาะလိုမှာမှမပြောရင်တော့အတစ်ထွင်ဖို့ကတော့လူတွေသုံးတာဘို့ရအရေးကြီးရပေါ့เนาะဒါလည်းမမင်းကပြောရဲစကားပဲ behavior economy နဲ့ behavior နားမယ်ပိုင်းတော့ဆရာတို့ရဲ့ဟိုလိုက်လာမိမယ်เนาะ diffusion နဲ့အောင်မြင်မယ်မဟုတ်ရင်တော့မအောင်မြင်ဘူး
Oh, diffusion ma a yee ji no mass communication bo. Mya mya message pi bu lo be. Mya mya pyo pi bu lo be. Mya mya shin shin min min be. Ho khana khana pyo pi bu lo be. Ha ba na? So da di diffusion ye che kan unit ka no jama dama wi be pyo chin ma be. Oh, sa lo da ne pat da lo ba mya su nwi chin ma shi be. Oh, yan sa lo ba ya lai be lo mi. Oh One unit guy, you're the cool of yarn, you must so, you know. No, Sanga Unition is ya the ladder must ya, I hear Sangagu yar on the book. So, I'm a wee way, you know. You need the cool master, the cool way, ya are. No, so you jar. Okay, okay. Any question? Okay, well. Oh man, I just want to say, the case to kind of met Hanaga marketing. Ned, but the moment. Customer complaint, Hanna, that how you to me, the Martin Abbey. Tumia, who call me G. Marie. PR, so be yours. Yeah, PR, what PR, right. Public revision, the book. Manager, money, PR, the book. That time. But that time, public revision. Oh, she and Mama, oh, even is ya. ตําบลมาอุปโยยสุวินทาล่ะมั้ยพี่ဟုတ်တယ်ပါအဲကျွန်တော်တို့တချို့မှာအခုကိုရီးယားရုပ်ရှင်တွေမှာပါပြီတနင်းတော့ဒီအဲတွေးဆုံပွဲမှာပြီအဲမှာဟိုရီဗီရှင်းပပ်ပရီဗီရှင်းတက်ရောက်ထားပါပြီဟုတ်တယ်ဆိုတော့ကျွန်တော်ဂျုံမှုပဲအဲကျွန်တော်စိမ့်ဘက်ကမန်နီမှာပြီပေါမောခါချုပ်ကြီးဆရာယူတန်းဝင်းဖြစ်တော့ပါပြီဂျုံမှုပဲဆရာရငကားပြောရင်ဘူးဆောက်ဘူးပွားပွဲမှာပြောတတ်တယ် So, ဒီရဲ့အဲ့ပါပြီအကြီးကျယ်ကျွန်တော်တို့မီဒီယာနဲ့တွေ့ဆုံပွဲမှာเนาะဆရာကြီးဥအောင်ကြီးကိုခေါ်ရတယ်ဆရာကြီးဥအောင်ကြီးဟန်ဒယ်လုပ်သွားတယ်ဆရာကြီးဥအောင်ကြီးကဆရာကြီးဆရာဆိုပါလေသူစကားပြောညက်ဆိုတော့ဆရာကြီးဥတန်းဝင်းကိုစားအချို့မိကုန်းမြန်ဆရာကြီးဥအောင်ကြီးကဖြေသွားလိုက်တာစင်ဖြေသွားတယ်เนาะဆိုတော့ဒါပါပြောချင်ပါရှိရပီအာဆိုတဲ့အသက်ဆရာပြောပါမှန်အဲ့လိုမျိုးကြီးလုပ်အ
ก็อย่างเงี้ยปีอ่ะดับมันมันมันทานไหนเนี่ยมาแล้วสมมุติผมไม่ใช่ไม่กูอ่ะโอ้ที่เจ้าหน้าอยู่จ้าเนาะกูสิว่าไอ้มาตอนนี้หมดอันนี้ถามอย่างตุ้ยล่ะกูหมดกูตุ้ยล่ะไหนเนี่ยพวกกูล่ะไปใช่มาสมมุติไอ้ใช่มา ติดต่อตรงเดอะไรเปอร์เซ็นต์เซลล์อยู่ไหนบุรู้อะไรข้ามีมาจะมาว่าเดอะไรอีคอมมิวนิเคชันก่อนเนี่ยดูว่าโอ้แต่ชีกูทำได้ไหมเอามาสมมติดูไหมอ่ะโอ้จะมาโอ้วิเอชมาเป็นเป็นอะไรบ้างดูไหมโอ้อ๋อมาบีบีท่าดูไหมมาอุดเอเลเมนต์ดูชีอะไรไอ้มาบีบีอะไรอย่างเงี้ย กว่าเอเนี่ยประเดี๋ยวพี่เสียมาไม่สวยเอมาไม่ดีอะไรกูกว่ายุ่ยเฉยต้องได้ผู้ยี่จีเอ้ยเราจะมาสู้จีนะแล้วคุณจะมาเจอเลยผู้มาไม่สวยนะจะมาลูกผู้ไปจะมาลูกจีวิจงเงียบเนาะต่อใช้ไอเนี่ยโอ้มีเดียเนี่ยโอ้มีกองอ่ะเอ็มนั่นเจ้าเสียกองอ่ะทุนน่ะมูนี่เนี่ยมีเว้ยมีกองนี่บอกเนาะเออดูส่วนมาพี่ไหนมาแต่ใช้ว่างอยู่เนาะตัวเอ๋ปีอาดับวอมิว เนาะเดี๋ยวอีกส่วนสิ่งตรงนี้พี่ข้างในจะสิ่งที่ว่าแบบอ่ะเปลี่ยนรูปกูไปไหมอ๋อไอ้อะไรเปลี่ยนวันข้างในฮะที่เจ้าผู้กองมีคนมีอ่ะอ๋อโอ้โหโอ้เต็มตู้ไม่มีคนมีจีมีอ่ะบอกอ่ะอะไรมีวิชีอ๋อสอดาคอมมิวนิเคชันอ่ะตัดตัดกูเนาะเต็มบุรุษอ่ะเด็กเขียวอีเว่ยจีอ่ะบอกเยอะเสียเปล่าไม่มาปีอ่ะนะโอเค เสียเดียวอ่ะติดมาเสียชิ้นขั้นสุดติดไหมเนาะคุณมาดูไปจ้ะว่าเรื่องของเสียว่าจะเนาะอย่างเงี้ยเดียวอ๋อฟิลิทเทอร์นี่หรือเปล่าเสียเสียบ้านเสียยังไงบ้างเลยอ่าเจ้าว่ามือไอโฟนเนี่ยดีอิเล็กทรอนิกส์เนาะโอ้ก็ในปีนี้ยาวมาแบบเขาอ๋อก็คือเอเยก้าเอเอเราซีซีอีวีรู้ อิเล็กทรอนิกส์ยังไม่สามารถเสียไปบ้างได้เนาะมาหูขึ้นยาวไปจะนอนเด็ดๆเชื่อจะมีมาจ่ายพี่แล้วเดี๋ยวเขาโอเคโอเคโอเคตัวอย่างมา
Wanda, yeah. Wanda, yeah. Yeah, okay, no. Innovative ID, what I mean, no. So, you say, yeah, she bam, no. Okay. Cool, cool ID, what I mean by Beyonce and the LMD. Okay. So, now you need to go. No? Not sorry, no, not be what they not be well, chop, no. Another go yes, pioneers, okay, Davea, Sunuja, no, pioneer. A pioneers are several good nave. Pioneer. Oh, Jamo Simon Rogamavi. Oh, Pure Jabu, Yam, Namatic, go on, Namatic Pion. โอ้ซาเปียวเปียวอ่ะจ้าฮู้ล่ะมั้ยเนาะบาลุโลวะนวัตติเพียงโลอะกูซะเกล่ะอะมาอภิไสนโลเวอะมูวี่จอซาเอ๊ะมามีอ่าเนาะอ่าเนาะ อ่ะบะมาลงเพียงเอาลงสว่าฮะอะล่ะอิทส์ไพโอเนียร์บ่ฮอดเดบะมาลงอ้าวอินโทรนาชั่นแนลโหลเนเน่ๆนี่ก็กว่าเนเน่ๆนี่สิก็กว่าเนาะเนเน่ๆนี่สิก็กว่าแต่ว่าทุกๆจะมาเซตมาไพโอเนียร์จองเซตเนาะไพโอเนียร์อ้าวจะมาว่ามีกว่ามาเลยสอ ရှိမားကတ်ဟုတ်ပါဘူးဘာလို့လဲဆိုတော့ဒီအင်နိုဗေးရှင်းရှင်းတော့ဒီပိုင်နီယာဖြစ်ယက်စ်နော်အခုလက်ရှိရဲ့မားကတ်ဗီတာရဲ့အများဆုံးကပိုင်နီယာတွေတိတ်မဟုတ်ကြဘူးပဲဟုတ်မလားပိုင်နီယာတွေမဟုတ်ကြဘူးပဲဟိုကျွန်တော်ရဲ့စကူးပုတ်ရဲ့ပရီဇန်တေးရှင်းတွေမှာပိုင်နီယာတွေကိုကျွန်တော်ကအိုဗာစတရက်လုပ်ပြီးတော့ပြောကြတယ်ဟုတ်မလားအာနော် ဒီစင်ကဘယ်လိုအိပ်ပန်းပညာရှင်ကြီးကဘယ်လိုနော်ဘယ်လိုကနော်ဘယ်လိုအာနော်တကယ်ကိုတစ်ခါဒီမှာပုံကြီးချက်ပြီးတော့ပြောချင်ဥပစာအောင်ရဲ့အချို့လူတွေကဂျက်စ်မောအင်နိုဗေးရှင်းစတက်ပြီးနေတူကအောင်မြင်သွားမယ်ကောင်းညာဟုတ်မလားတူကစရဲ့တူကထရိနင်းကမဟုတ်โอเคဒါမျိုးကို โอ้โบปายโอเนียร์ပဲဖြစ်တယ်ဗျာဘိုးမားကတ်ဗီတာပဲဖြစ်တယ်ဆိုတော့အကောင်းဆုံးပေါ့ရှင်းတာပေါ့ဟုတ်တယ်မလားအာမြန်မာရိုးရာလက်ဖက်ဆိုရင်ဘိုးကိုတန်းမြင်အကြီးတောင်းဘိုင်းအကြီးတောင်းဟုတ်တယ်မလားဆိုတော့မားကတ်ဗီတာဟုတ်လားမဟုတ်ဘူးဗျာမားကတ်ဗီတာမဟုတ်အကြီးတောင်းနေရာကိုဘယ်သူစားထိုးနေပြီကျွန်တော်မသိရောကျွန်တော်ပဲဝေးတော်ရပြီခုဆယ်လို့ အဲ့ဒါပဲဆိုရင်ဘာဟိုအရင်ကတော့ကျွန်တော်မှာဟိုအနေမောင်းအရင်တော့မွယ်ဝေးဟိုဈေးကြုံတော့ကဟိုဟာဝယ်ဗျာနေအောင်ဟာမေးအောင်မေးနမ်းမေးရှူရှဲရှူရှဲဟိုဟာဘီနမ်းမေးလုံးနဲ့နမ်းမေးလုံးမဲ့ဥဥဝယ်တာနော်ပြီးတာရှူကြအဲ့ပြီးတာရှူကြရိုက်ပြီးတာရှူကြဝယ်တာနော်ဟုတ်မနော်အကဲ မကဲလဲမှာရောအာဘီဘီရရှိကြဟိုရောင်းရင်ရောင်းပါဟောဆက်စံမရဲ့စီးပွားရေးဘောက်ကမှာအတေးကြတော့မမ်းပြောပေါ့စီရောနော်ကြိုင်ပက်ရှိပြီပါမပြောဆေးပါပေါ့စီရောပြင်ပက်ရှိတယ်ဒါတော့ကျွန်တော်သိတယ်နော်ဆေးပါပေါ့စီရင်ဟို29ဘန်းနဲ့ဟိုရုပ်ရှင်မြင်မြင်ချင်းတန်ရာ ขนาดเว้ยเว้ยอ่ะไอ้นาวๆไม่ป๊อกสีเลยเหรอหมายอีพอล่ะเนาะเซลล์ป๊อกสีเอามาดิสอเปลี่ยนจินล่ะโกอ่ะมาร์เก็ตลีดเดอร์ล่ะโกอ่ะไพโอเนียร์ล่ะผิดฉินล่ะเนาะอะล่ะ
The first to enter the market, pioneer, the first to sell in a certain product, routine. Sample routine. Pioneer, the first to enter the market, pioneer, the first to sell in a certain product. Howard Devin Johnson, he is a pioneer of a restaurant franchising concept in 1935. Restaurant franchising concept. You are pioneer. UK PC computer log ma name ji ba bill gate ne paw avin ga name ji ya ha ma ru ma ai mu yi ko ma ti bill gate so yin bai ti ha ma at the best forest means the woman di ha ma johnson and johnson so ti ye do lo marion donovan di sorry ba di ha the show pioneer ri ga ha ma PC ဘောကမှာသိမ့်မသိ PC ဆိုရင်အခုမြန်မာမြန်မာဘုရားဆွဲဘုရားစာကွန်ပျူတာဆိုဒဲလို့ဒီနိုဗိုလို့အေးစာဘုရားအဲ့လိုရစာဖူဂျီဇီရောကဝါဖြစ်မှာပါနော်ဆိုအဲ့လိုပဲဒီမှာကြည့်ဒါရက်ကိုတာကိုထွင်ခဲ့တာအာစီကိုတာထွင်ခဲ့တာဒါရက်နော်အာစီကိုတာဆိုရဲ အခုဒါရိုက်ကိုလာဆိုလို့ရှိရင် Coca-Cola လို့ Pepsi လို့ပဲတည်ရများပဲဟုတ်မလားနော်
อ่ะเนาะอะอย่างอินโนเวเตอร์เอ๊ะมาอชูเซเซชื่อชื่อเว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 ชื่
No, Cisco Quartz Naya. No, Dell. Now, Kodak, Digital Photo from Kodak. So, I knew we are innovator in Mahogu. I knew we are follower. I mean, followers of me. อีเมดได้ผู้ไล่ไปแล้วปกติป่ะครับเนาะสอจําไว้บิสเนสบอกมาไพโอเนียร์ได้ไงเนาะอีมาร์เก็ตมาลีดเดอร์ก็ไม่ผิดแต่แม้นอกแต่อูมาไปผู้ว่าเปล่าว่ะดิแท้อ่ะมิวดาลูกนี่ต้องจ๋าว่ามีเกเวตเกเวตต้องมาเกเวตก็ต้องมา เอออีเอ็มอ่ะอมูดาบิไม่ต้องมองสิต้องเสียเสียมุ้งเสงมีบ่าวมุ้งเสยเสียมเนาะครับล่ะเค้าเนี่ยเสียอย่าต้องเลยเนี่ยเค้าเนี่ยเสียกูเกเวตต้องเนาะออกมาเสียแต่ต้องเลยเนาะแล้วไม่ต้องนี่บ่เกเวตเอาเนาะอมูดาเนี่ยรู้มุ้งเสยได้อีมิวซ่าอีเกเวตมิวซ่าต้องจ๋าเนาะดีเบกอ่ะดีเบกอ่ะ worsen sort ဆိုရဲ့ဒီမျိုးစားတွေ့ဘူးလားဆက်ကြဘူးလားကဲလည်းလို့ပြောမှန်တိဟုတ်နော်worsen sort ဆိုပြီးပြောရင်မြန်မာမသိโอเคမသိအဲ့တော့ဆရာတို့ဘာလို့ထင်ဦးဦးရဲ့ history အတိပဲဆရာတို့ကျွန်တော် case study ထည့်ပြောမယ်ပြောထား case study ဟုတ်နော်ဒီ case study ကအရင်စိတ်ဝင်စားဖို့ကောင်းတယ်အရင်စိတ်ဝင်စားဖို့ကောင်းတယ် gather ဆိုရဲ့ဒီကုမ္ပဏီကအဲ့မိုးစိတ်ရိတ်တဲ့ဒီဟို train နေနေရာမှာဒီကောင် pioneer သူကစားခဲ့ရောသူကစားခဲ့အခုရဲ့သူကနာမည်ကြီးနေနော်ဒါပေမဲ့တကယ်တမ်းဂျာမှာသူ့ကိုပြိုင်ခဲ့ Wilson Sauce ပို့ကိုပေါ်လာတယ်ဘာလို့ပြိုင်လာအဲဆိုရင်ဆက်လို့မုတ်စိတ်ဒါမှအရေးကြီးဆုံးမှာဖြစ်မယ်ပြည်ရမယ်မုတ်စိတ်ဒါရဲ့ quality อ่ะเบเนี่ยมายีจิเมดเปล่าจิบ่เบยายีบายีจิบ่ผิดจมูกสัวละติจอกจมูกยิกขันเนี่ยละจิเสร็จด้านเนี่ยไอ้หัวจาเนี่ยกว่าเนี่ยเนี่ยดิด้ามาตันจีวีตันจีเอาเนาะด้าก็ยีเนี่ยจมูกยิกอ่ะเรายีเนี่ยอยู่สุบีอ้อดีตัวตรงเนี่ย breakdown breakdown อ่ะตันจีไก่เวเลย breakdown ส่วนจมูกว่า တခါတော့မိရမယ်နောက်ကြိမ်တန်ကြီးကြိုက်ပြီဆိုရင်ဒါကွာလီမကောင်းဘူးဟုတ်တယ်မလားဆိုတော့ကျွန်တော်ကဟိုလင်းစင်ကတော့တန်ကြီးဘုံကမကြိုက်ဘူးဆိုတန်ကြီးမကြိုက်တဲ့စတီးဒါကိုထွင်ခဲ့တာခဲတယ်မဟုတ်ဒီဘက်ကပုံဝစ်စန်ဆော့ဝစ်စန်ဆော့ကခဲတဲ့ကိုဘာနဲ့ရှင်ခဲ့ရလဲဆိုရင်ဟုတ်နော်ဘာ ရှင်ရပါတယ်ဆိုရင်သူ့ရဲ့ဘရိတ်ဒါကစတိန်းလက်စ်စတီးတန်ကြီးမကိုက်ခဲ့နီးလန်းနဲ့ထွင်ခဲ့တာโอเคဒီမှာကြည့်ပါစတိန်းလက်စ်စတီးဂဲလရီဇာဒစ်စပိုးဇဘယ်ဘရိတ်ဆိုပြီးတော့เนาะဒီမှာဒီမှာဝက်စန်ဝက်စန်ဝက်စန်ရဲ့ထွင်တဲ့ဘရိတ်ဒါဒီမှာကြည့်ဒီပုံကဟုတ်နော်ဒီဘရိတ်ဒါမြေပပမင်းနဲ့အရန်ထက်တယ်စတိန်းလက်စ်စတီးဖြစ်တယ်တန်ကြီးမကိုက် ไอ้เฉยๆมันก็เกเรติอะล่ะไม่ทรนได้เลยครับเนาะ
Oh, Bionima, Pionia gave it. Innovation ya, Wilson Soga, Puta. Shimano. Oh, the game answer me, market share, ma. Gave a yadema, Wilson Soyad. No, Tim. Wilson Soy. Wilson Soyad, then about Uye innovative, Uye Wapuka, Hadam. I mean, Kuchi, my Wilson Soy Shalom to you. That's a monging air or don't get away. จะมาพูดแล้วให้มันด้วยอ่ะพูดพูดยิ่งได้ทำยุบมันอ่ะจะมาพูดอีกแล้วให้มันยิ่งได้ทำยุบมันอ่ะจะมาอังกฤษยังจะมันจะสิ่งคุณยังนี่ดูยิ่งได้ทำยุบโอเคก็แล้วตรงนี้จะมองคิดจะอีกแบบก็เก็บแบบผิดไว้วิศนุสอบมีอะไรไม่ใช่หรอแต่เมื่อคุณคิดแบบวิศนุสอบเปล่าตัวโอเคซึ่งสาเหตุเพราะว่า มาเกี่ยวกับมาเลเซียโอเคไหมมาเกี่ยวกับเวียดนามไปอันนี้อะไรผิดเลยแต่ไม่อีเบก้าอินโนเวชันอีเบก้าอาดาเลยแต่ไม่อีเบก้าอินโนเวชันอาดาบีเมดอีเบก้าบาดคู่จังพบกันแล้วก็ไม่ใช่ในอุ้งเท้านกี้อะไรผิดตอนนี้มั้งเจ้นกี้อะไรผิดตอนนี้มั้งบ่เนาะในในในตรงนั้นเราปฏิเสธว่าอะไรไม่รู้เลยบ่เนาะเวียดนามโซก้าตัวมา อันนี้จะเราไม่เข้าหูตู้เย่บริดาทรีเน่ผมมาจีอีบริดาครับเนาะที่บริดาแบบนั้นเลวอย่างครับเนาะเลวอย่างเอี่ยมีโอกาสมีเว็บไหมเลวไหมเราไปเปิดมาเปิดมาบริดาเว็บครับเนาะอันนู้นเราไม่ดอกเกี่ยวกับเมื่อตู้เว็บบริดาอู่นั่นจีมาไกลเว็บป้าบ้าไม่เมื่อเช้า ไม่ไหวกว่าเรียกจู่ว่าเลยแต่ไม่เก็บเงินปูอัดตาว่าสวิชิงก็จะตัวเก็บเงินก็บาดลูกไปเลยสิเนาะสวิชิงก็มาตัวเบบี้ลูกไปเก็บเงินเวบี้ทำยังเก็บเงินไปเสร็จต้องเอาลูกทาร์แต่ช้าอยู่ยังไม่เอาอันนี้ลีบีเนี่ยเก็บเงินก็วิสันส่งเตะ ดีกว่าตามว่าแต่ยังวิศนุสอนเอาไว้ไม่ใช่หรอกเก็บไว้เป็นเจ้าเอาเก็บไว้แต่เขาไว้ตรงเว็บว่าเก็บไว้เป็นเสียแต่ช้าสรุปเนี่ยมาจังพิมพ์ทุกคนว่าเก็บไว้เป็นเจ้าเนี่ยนะเว้ยเนาะเก็บไว้ก่อนอิมเมนต์ทุกอย่างเลยเก็บไว้ก่อนดีมาจะมาพูดเอาเนี่ยมาชีสมาชีเวไอมาชีเวไม่เวอะไรเปล่าไม่เปล่า อีดานจะมาว่าดีมิวส์เอาไว้มีเว็บดีมิวส์เอาไว้ไว้เปล่าอ๋อดีสุดสิ่งก็มาว่ามาเพิ่มไว้เว็บส่วนว่าเทมไปเลยกูเอ็กซ์เตอร์มาเอาเนาะเอ็กซ์เตอร์มาเอาเทมไปส่วนอะไรนี้ปีนี้จะรู้จะมาเมสเซจปีจันนะเนาะเมสเซจปีจันนะอะไรเอ็กซ์เตอร์มากูเสียทั่วมันร้อนอ๋อพันทีน่าเว็บนี่เอาเนาะ เออสาวไอดีบอกกันวิสุนิจิบอกไปก่อนอันนี้เราทำไอดีบอกกันมาไปก่อนเราทำไอเนี่ยไอเนี่ยไอเนี่ยอันนี้เราทำไอเบดดี้ไม่บูดดี้เนาะเกี่ยวกับวิเอาเนาะถามว่าถ้าอีมิวส์อะไรเว็บอยู่ตัวมายา เนาะอุ้ยเซอร์วิสเซอร์จีมาจีพี่ไอ้กองมีแบบนี้มั้ยเซอร์วิสอยู่ยังซ่าเนี่ยทริปยังเลิกทาร์อ่ะบ้าดีเว้ยเนี่ยต้องเทท่าเนาะอ่ะบ้ากูเนาะเน้นๆเนี่ยอฟิเชียนพี่ยังต้องไม่ใช่อยู่แบบนี้อยู่ช้าไอ้แม่บ้าอุ้ยเนาะอุ้ยช่วยช่วยเวทามีอุ้ยเว็บเซ็ตเซ็ตต้องเลิกทาร์บ่อะไรสุดสิ่งก็ตบหัวตบหัวเอาเนาะ สอเซลล์เซมานูจะมาสื่อสิ่งก็บอกว่าเปลี่ยนไปจังยังอ่ะเซลล์เซมานูเห็นไหมกาเซมายาวไปวิชิงกาเซมาดูสิยาโอ้มาทั้งเชียงอ๋อดูสิมาเวสเซเวอ๋อดูสิมาเวสเซบีโอดูเนเวสเซบีโออารมณ์ยาอ๋อเซลล์พันดีบุสินทรามาห้องดีเกสต์ดีได้ไหมเอาไปเนาะเวอร์ชันสอดีอินโนเวชันยาตู้เย่บริดาฮะ
Papa be me, and Jima Gaida, do train nine gave me, do the gather commission nine move it. Gavega, do ata why. Okay? Jama beat him and message Yamitu, no? Oh, Savuve, Gojiba, Goya Gaston Marima, no? Savu Bamia, Pondotion, Ho, Sha, that let on that, Piovasa. เกเกยืนเหมือนกันเนาะขึ้นไหนดีก็ดิโลမျိုးขึ้นไหนมาใช่ดีว่าเวิร์คกิ้นเวิร์คกิ้นเซนสวอตก็ตัวเบลดตัวเราปาออกขึ้นนะแต่แม้ตัวตัวก็ดีตัวเยซงลงได้ก็เออนอกก็ไล่ลงได้ตัวก็ตัวเยดีเบลดปาได้หาอยู่พี่แล้วนอกถ้าตัวเยอาจจะจะคุณเนี่ยปองไล่ได้ป่ะเนาะไล่ไอ้เฉยโอเคไอ้แล้วตัวก็เลยไอ้เราไล่ดีใจมั้ยส่วนเนี่ย ตัวดีโปรดักชั่นตัวหลงตัวเตรียมเอาล่ะพี่นะครับครับเออครับเอ้าไอ้แล้วไอ้เราจริงมั้ยส่วนเนี่ยคือเราดีลงงานเดลี่หรือดีมีเดียมไซส์ตัวมาส่วนเนี่ยคือเรียกว่าอะไรส่วนตัวหลงๆได้ไฟแนนซิ่งไม่ใช่อ่ะพี่ตัวเนี่ยแบรนด์อ่ะดีเจลเลอร์หรือมีอะคาวด์ดีนะไอ้โหนี่ทําอยู่ในมาส่วนเนี่ยเราไม่มามาส่วนเนาะโพคัดอ่ะบ่เนาะไฟแนนซิ่งโหอีโกดีไฟแนนซิ่งโหบารู้ชาบัวอะไรแค่တော့ ตัวเราดูมีสิ่งมาเปลี่ยนรูปอ่ะไอ้เราเออดูมีสิ่งมาเปลี่ยนรูปอ่ะไอ้เราเออแกยูเออโอเคยูทุกอันนี้มีโอ้ไฟแนนซิ่งโอ้ตัวไอ้เชนเซนซ่าส่งเสร็จเชนมาที่เราส่งช่วงนั้นยี่มีสิ่งอื่นเลยยูซ่ามาทำไมพี่เอ็นเวสท์เมนต์เราไม่แคปิตอลมันยี่อะไรจีนเนี่ยลูกเออเราไม่ยืนยันได้ลูกยาลาพี่ไหนนะผมนะเซ่ yes ใช่ไอ้เมกงว่าจะมาจะมามาพี่ว่าสิเออเออว่าจะพี่ไหนไหมสวัสดีเออเช้าอยู่อ่ะไม่รู้ทีนึงเสียเสียไม่ยังเมกงยังกางไงไรเนาะอ่ะมีอยู่ด้วยกูเสียโอเคอีวิสันส่งอ่ะจะคุ้มลงไหนเนี่ยตัวเกเรก้าตัวไม่ใช่ไหนไม่พี่ตัวมันมาสินามีเหรอเนาะมาพี่ไหนไม่ทีน เจ้าจีบอ่ะช้าเสียเลยเกสต์เดอร์ที่สอยยังใช้เวลาบุกเนาะเกเรก้าเนาะตู้เย็นดีบริจาร์เนี่ยดีกว่าไลฟ์เบียร์ตู้เบียร์เราเออพวกว่าเสียเสียได้เบียร์ด้วยเนาะมาร์เก็ตอะไรดีเลย And then จะมาเอาของมีอะไรเยอะกว่าเออเนาะเสียเยอะจังไหมเอาเยอะจังเออเอาเดี๋ยวเนาะเดี๋ยวน้าไปไหนล่ะโอเคโอเคเนาะเอาไอ้กองดีเลสเซชันนั้นพูดด้วยเนี่ยบางอย่างรู้อันไหมเอาเนาะเสียมีอะไรมีกว่าเอาเนาะอีสไลก์ก็ปีจันเนี่ยที่การเมสเซจคู่ไปเสียหุ้มมีอะไรมีกว่า จะจูบพัดหาถึงเนาะสามีเนี่ยมีว่าเวอร์ซันโซ่ก็ตะคู่แบบเราเองแกเลยอ๋อไม่เว้นนายมันผิดหวังมาผิดไม่ได้แต่ไม่ได้มีว่าแค่นี้บางทีฮัลโหล เดี๋ยวจะบอกนี่ไงนี่จ้าฮัลโหลผมแค่เลยลูกเอ็ดเดนเนียโหอาเซียนมาจีเดนเนียอยากดูพอทบีอ่ะลงไหนไหมสิเออยังสามเอ็ดพี่นะกองจีพี่เนี่ยกองดีอ่ะเนาะมันว่ามันลงไหนพี่ตัวเนาะ ตอนไปอุนี่อะไรว่าอย่างไรเนาะแกเลยก็อย่างไรเนาะไม่จีอ่ะโอ้เนาะตอนอีกอย่างโอ้ชูพี่พูดโอ้เจ้พูดด้วยกูที่เป็นก็ชามด้วยว่าแบบพี่ไหนเนาะแล้วเมื่อเสียแต่เบลล์ไปเวอร์ซันโซ่แกเลยดีไซน์อยู่ไรพี่เนี่ยเวอร์ซันโซ่ก็ว่าพี่ไหนมาพี่ไม่ถึงเออพี่ไม่ถึง
ဝယ်စင်ဆော့ရဲ့ဒီဇိုင်းကိုပြီးခုနကဟာသွားပြီးတော့ဘယ်နဲ့သူ့လိုမျိုးဒီဇိုင်းလိုမျိုးလိုက်ပြီးတော့မျိုးဝယ်စင်ဆော့ထရင်ဂယ်လက်ကိုမြန်ရှင်းနိုင်မလားဘယ်လိုထင်လဲအဲ့ဒါဆိုလဲသူ့ရဲ့ဈေးကွက်နည်းနည်းလေးတော့ရလာမှာပေါ့အကုန်လုံးတော့လည်းမရနိုင်ဘူးဘာမှမရနိုင်ဘူးဟုတ်ကဲ့အဲ့တော့အနီးဘာကြောင့်ဖြစ်မဲ့ထင်အမျိုးဒါမျိုးဒါမျိုးတွေကအပြည့်ရှေ့ဒီ business တွေမှာเนาะကြုံခဲ့ရဘူးပဲအတွက်အဲ့ရောက်အတူယူပြီးတော့ကိုယ်ကဝယ်စင်ဆော့နေရာမှာဆိုရင်ဆရာတို့ဘယ်လိုကြိုတင်ကာကွယ် ဟုတ်လားเนาะရှိမှာပဲဗျဆရာမဘစ်နက်ဘောက်ကမှာဒါမျိုးတွေ့ပါကိုကအငယ်အသေးကိုကအကြီးကကိုယ့်ရဲ့နီးပညာကိုเนาะယူပြီးတော့ကိုယ်ကိုကြိတ်ပြန်ကြိတ်သွားဆိုရင်ပြောကြည့်ပါအနီးဝမ်းဒီငိမ့်နေနာမည်နဲ့ခေါ်အောင်လားဒီเนาะဒီဆရာမကြီးဆရာကြီးကြီးပဲ တန်ထွက်နေဟိုငိန်နေပြီဟိုရအောင်ခေါ်မှာလေဒီနော်ငိန်နေဆရာဆရာမကြီးဟုတ်တယ်မမီမရှင်းခေါ်ရမှာမရှင်းမရှင်းခေါ်ပါဗျမရှင်းခေါ်ပါဗျဝေးပြီပါပဲဟိုဆရာမနာမည်ကဖတ်မြောင်ကြီးဆရာအန်ဂျယ်ဗီဇန်ရဲဝေတိတ်ဟန်နီထွန်စင်တန်ဦးခိုင်စင်ဝင်းအေအာကာဇွဲကြွေးကြပါဦးတန်တိတ်နေကြပါ ကိစ္စတွေလုပ်နေပြီဆရာတို့ဖြေပေးရမှာကျွန်တော်ပြောပြီကိစ္စတွေပါမယ်ပြောတာနော်ကိစ္စတွေပြောနေပြီကဲဆရာမတို့မမှတ်နိုင်ရင်မမှတ်နိုင်ရှင်းဆရာပါဖြေရပါလဲရှင်ဟာခုကျွန်တော်မေးရပြီဂဲဘက်ကဘိုင်ယိုနီးယားဖြစ်တယ်ဟုတ်မလားသူကမားကတ်ရှယ်ယာပဲကြီးရယ်ဒါပေမဲ့ဝစ်ဆန်ဆော့ရဲ့တက်နိုလော်ဂျီကကောင်းနေအဲ့တက်နိုလော်ဂျီကနော်ပိုပဲကောင်းရင်ဒါနဲ့ ဂဲလက်ကဥပဒေကိုယူသွားပြီးတော့လှုပ်ရှားလိုက်တဲ့အခါမှာဝယ်စင်ဆော့ကဂိန်းသွားပဲပေါ့နော်ပျောက်သွားပဲဆိုတော့ဝယ်စင်ဆော့လာခင်ဗျားဖြစ်ခဲ့ရင်ခင်ဗျားဂဲလက်ကိုနော်ဆရာတက်ကအဲ့လိုမေးရယ်ဝယ်စင်ဆော့ကဖြစ်ခဲ့ရင်ဂဲလက်ကိုနော်ပြန်ရှင်ဖို့ပြန်ပြီးတော့နော်ဥပဝယ်စင်ဆော့ကြီးပျောက်မတော့အောင်ဘာလို့ရင်ကောင်းမဲ့ထင်တော့ဘို့ ထပ်ထပ်ကောင်းတဲ့နီးပညာတွေရှာပြီးပြန်ထုတ်ထပ်ကောင်းတဲ့နီးပညာရှာဖိုက်โอเคပြောကြည့်ပါဦးဘာမျိုးဖြစ်မှာဘာလို့ဘရိတ်ကျွန်တော်ကဘရိတ်တားလောက်ကိုပြောနေဘရိတ်တားလောက်ကမှာအရေးကြီးဆုံးကကျွန်တော်ပြောပွိုင်းอ่ะဘာလို့ရေနဲ့ဟိုကဘောက်ကဘာဖြစ်တဲ့အတွက်ထပ်ရမယ်ထပ်ရမယ်အန်အန်တန်ကြီးမကိုက်အောင်ဟုတ်တယ်မလားအဲ့ထပ်ရမယ်ဆိုတန်ကြီးမကိုက်အောင်ဆိုတဲ့အဓိကအရေးကြီး
ก็เอาเปลี่ยนไปเลยซิมเมอร์ซีเนี่ยต้องไม่เปลี่ยนแล้วบาทาก็ไปเลยก็วิสเซนซอร์ไม่มีไหนเนี่ยว่านัดแท้ต้องแท้ก็ลบไปหอมเนาะวิสเซนซอร์ก็แท้ไปแต่ว่าไม่ใช่อ่ะอีมาแต่ว่าไม่อยู่แต่ว่าไม่หอมเนาะไม่เกเรก็ต้องตัวจีไรบรีดาต้องวิฟอ่ะเออว่ามามุ้งซี่ไปค่ะมา แต่มาเอว่าใหญ่เนาะว่าตัวลงเพียงตัวใหญ่ไหนวิสเซนโซ่ในข้างองค์สวิตเชียร์พอดีนะโซ่แต่แค่นั้นเนาะอีเซนเนอร์ซีบรีดาเยสอีอันนั้นจะกูว่าเกิดอะไรกับทับพี่อ๋อเอโนเวทีฟเนี่ยทับพี่อ๋อลูกว่าฮูกองวิสเซนโซ่เปลี่ยนตัวแล้วนะโซ่วิสเซนซีจ้าเลยอ๋อลูกว่าเนาะซีอ่ะไอ้หนักว่าซีอ่ะใช่ปะซีอ่ะพี่ เกิดอะไรกับซีจีเอ้ยบ้างว่าสุชินก่อนเนี่ยเทรนน่าเหรอฮู้ก่อนว่าสุโอ้ก่อนว่าเวสเซนโซ่อีป้าบ้าตัวอะไรเล่นไรอยู่ไหมแต่ไม่ได้คู่เล่นไรอยู่ไหมที่มันอีกองซีเด็ดได้เวสเซนโซ่ซีเด็ดได้เกิดอะไรกับซีปูจีเอ้ยไม่อีกองซีปูจีเอ้ยก่อนเนาะมาเก็ตมาเช่นนั้นว่าเนาะฮู้ก่อนเปล่าตัวเนาะอีกองซีปูจีเอ้ยบ้างไม่เทรนว่าสุชินก่อนเนี่ยเทรนว่าคุณน่าจะมาเชื่อใจกูเนาะดีดันเว็บบี้ดีดันน่าเว็บบี้ยังไง มีอ่าจะมาสร้างเวลาเกเรตบลูทรีมาจากอะไรบ้างบลูทรีเนาะเกเรตบลูทรีเวมีเอซีไอบลูทรีเสียเกเรตกับปุ๋ยจีอะเกี่ยวเวสเซนโซ่สีโป้อะอันนี้ความเปรี้ยวตัว
มาเพิ่มเลยมาเพิ่มไหมมาลุยยามเราเพียวคุกเกต้าอยู่นักกองด้วยนี่วิสุยมาลุยมาวิลูกผู้อเมริกาตัวเล็กเนาะเพื่อจะเสียทาบีเพื่อตัวก็เลี้ยงยามบ่ตัวเลี้ยงยาม Very good idea, no? Samai idea gone there, right? No? Kelly gone with gone. Oh. Very dark. Ah, you're on a whole lot. เกเรไลเวอร์บ่มียาอ๋ออำมาบ่ตู้ช่างไปตุ้ยสิไอ้ป้าบ้านี่เนี่ยเบรดาโกป้าบ้าตีตรงเนี่ยไอ้หาวว่าเบดเนี่ยบ่ขอเลยเบดเนี่ยบ่มีบ่เนาะเบดเนี่ยบ่ขอเลยไอบีไรท์บ่ขอไอบีพรอพเพอร์ตี้ไรท์บ่ขอตัวซะตุ้ยตัวซะดีทวินเนี่ยหาวตัวโลเมเรจิสเตอร์บ่อยู่ตู้ทิ้งไล่อ่ะตู้อุ้มบ่ไปอยู่ไว้อ่ะมาบ่ ดังงามมูไบพอมามาคู่แอปเปิ้ลส่วนใหญ่ตู้เยว่าเนี่ยอู้มูไบหมดอ่ะตู้ไลค์ตู้บ่มีอ่ะพอมเนาะเปดเดนซ์อ่ะดาเวอะล่ะนี่จะมาว่าอินโนเวทีฟบ่ก็มาอี้จี้อี้จี้โกชาไปตุ้ยสิพี่ก็โกทรนไลค์ได้หาวโกอ่ะเมียนๆเรจิสเตอร์บ่ผู้โอเคนาวก็รีวิวดีชั่นบ่ดาบ่ใช่มาบ่แบรนด์สิเนี่ยแบรนด์อ่ะโอ Oh, baby, organization architecture, business model, who piano, who some of like piano, don't you need later? And the pet, oh, you will have you ever do what? Like piano, give it with like piano, who not say I'm up your money. Give it away, never own my like piano, who about I mean, Iman, the met, the more sooner, I'm gonna cook it. Oh, yeah, I be right, so I'm gonna name him. The dog, oh, go, I'm company name register. So, No, register didn't have it. But they didn't have it. I bought a six-year-old. Wow, I'm not around. Right, right. How do you know? Jamal, you jamal, bombing Vogama. Do it. No, Jamal can go to Tom and me. I'm not. I'm not. Oh, Pinya, yeah, go go be who. โอ้ซีมีได้เนี่ยพี่ตะบี้กันเนี่ยไอ้ปัญญาไอ้โลโก้พี่ไอ้โลโก้ต้มย่อเดี๋ยวก็ซาวเท่าไหร่ล่ะซาวเท่าไหร่บลาซาวเท่าไหร่เนาะบลาซาวเท่าไอ้บลาซาวเท่าไหร่ไอ้โลโก้ต้มล่ะต้มเนาะครับเนี่ยพี่โลโก้ปงดูทุกกูเหรอลงไปเลยสิเดี๋ยวเก็บปมนี้ได้ป่ะ Okay.
Bami mahode, I be probably Rome, beaten more, him than Jabu gone. They also we go come with your mate to be. Minga Namina, who have a Jimmy Gongo. Oh, you eat Aragon. Do a register Momio, do a Shangaya. A Kuba, Mingama, Baswami, Ubia, Mingama, oh, Tapa, Tapa, say you may not, Madame Namami, at the baby. I go here to a Namila, you will register Mobet, what Nangama, Jonathan Nemo got the light. A piano who are Mingla Mandria. Oh, are you a point? No, are you? Name it, Unam, you don't want it all. No, a young army and a cousin's in. I say, New York, cousin's in Pito. No, yet, and none in a pillager. So, somehow, Jamal of Yojima. Go good design. Name two people, Jamal of Yojima, teaching move, innovation. No, design. Innovation design. I'm not. We are like Jamal Nangama. I am a young army. I be probably right. Hob no. So, I'm a register. Will yay. Go Java. Okay, Shema, no? Media, so, Mammy, my own young, Joe Young chair, the pea, sign for she gave me, hold them. So, Alam, you are, oh, yeah, I sign it, Ham, you, seven, no? The pea sign, the arrival, yeah. A two room hole. And I'll be on the big door. Samsung's in Namiari. Samsung's S E S U E N G. Namiri cousins in the baby or Samsung to Tobio. A two more. Send to Yuma Tobio win out. Send to Yuma to a two part deep you by your mother, Piotr. Really? I am using Swabuya. I be lawyer. No, go up pioneer pit solution. Hobby, no, Yojima. T case every mark, Demokuna, pioneer name. Market share, the market penetrator name. Hobby, no, Nibinya, ye pioneer, Wilson saw people made. Market them a saw win it. Get a guy, you go, Jake Dwane. I kick a gala, law and IB raw. I be beaten and brought that shin by ya. Makisa, Mishu, Mati. How no? So, who want mamma little meow? Look, he has a little meow. I know that she, a cool chain, no, I will she. Do start trimming, do la. Beaten law, ya, daddy, Jamal, Saraba, Jamal, beaten Saraba, Abu, Sialu. One of the way, the answer we are. Okay? Oh. I don't know, Miai Jonah. Jamoye, this ya lock up the chinny. How not the chinny? Pamoman swim and yoda. Oh, this ya can be German sheep, so will meow. How not? Jabu Lamina. Who sound like a Kalama jade, eh? Do can be German yave, so will about jade, eh? Hodama. Oh, the Abbey Kalama sway jabby. How not? The two usually, Emma, the chinable tail like the chin ye do, Madeven, tail like the day. They are so, hold them, Joe Mue, Sabu. I'm a big go up. D. I remain in New York, Sasset, now by month. At the chin so, the chin set to be individual property, hold them. How not? Chimema, individual property, sir. Who owned my mind to set, you set by the chin. Do you own all yet? Do you right, baby? Do you own all? So I know. You want to even you don't need to individual property right here. They are so we are not. Okay? Shame now. So, she and I will jump on in here. She is a mother who a material. Johnny, Johnny boy, sub boy, Johnny. And where she said, now goes about a Johnny sub boy, lobby. Back on me. Sing on me. Hello?
มีมีเมนดาอยู่บ่เปียเอ้าบ่รู้กูยังไม่เฉยมีจําบ่เนาะจอญญาศีลตะบกกูซูบาซินเสียบ่บาซะซูซะบ่อ๋อเฮามาสิเนาะจอญญาศีลตะบกกูซูบาซินเสียมาบาซะซูเอคริมาโซฟีเนาะอ๋อโอเคจําบ่ก็บ่มีบ่จําบ่โอเคกะบ่ชวยซินชวยซินบัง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 ซะเลย เนาะเจ้ามาเลยล่ะชวยซินปริตตะเว้ยหรอล่ะปังๆๆๆเฮาเนาะจอยนาชิ้นส่วนจองอ้อมมาเว้ยต้านဝင်ล่ะไอ้ปังๆๆๆซะบ่เว้ยဟုတ်တယ်มาสออะล่ะเว้ยตะเกเอออุ๊ยบาผิดออกอ่ะเว้ยอุ๊ยเนาะอีกုံมีเนี่ยปะเยผิดปะเยผิดออกอ่ะเว้ยဟုတ်တယ်มาเอาป่ะเนาะปังๆๆๆล่ะชวยซินบาบีซะติอยู่ป่ะเนาะนาโห ด้วยเนี่ยแท้ๆหมดเลยแล้วอีกชื่อเนี่ยบาก้องช่อยดิด้วยเนี่ยแท้ๆเอ๊ะบิวตี้ก้องช่อยอยู่อีก้องช่อยเลยสว่าไอ้คิกก็อะไรอ่ะตะเกวเนาะหัวไปเว้ยဟုတ်တယ်มั้ยだเมนเอาไปมาชิ้นนี้ว่าเนาะจําบาบีโหอูเซนูโยมาอีถั่วล่ะเนาะหัวไปถั่วไปคํามาเนาะไปมาตีเสียไปบอกก็มาเว้ยอี้เจ็บเป็ดน่ะนี่ตะจะเว้ยเนาะจําบาจะพูดเว้ยဟုတ်တယ်มั้ย ถ้านอนลงบาบ้าพี่ဖြစ်เลยโหจูวิทุเสียมาจูจูหลอมมาเนาะโหว่าโหตูไม่ตีเว้ยแม้อุษาพี่โหเฟซบุ๊กตีนนี่โหพี่ต้าพี่เฮ็ดมั้ยเนาะตูตูโหหันซอมพี่โหมาแค่ตีเนี่ยยีนี่โหพี่ต้าพี่สออะล่ะพี่อ่ะ this is a kind of the intellectual property right เนี่ยคู่ขึ้นมาไม่เอาอ๋อเกลอจินน่ะนอกซ้อมเคสเสียเนี่ยอันนี้ชื่อผมจะมาเปลี่ยนเปล่ามั้ยซะเนาะ Wilson saw that I want IP right over Hamugo, Tibio. IP right property name to the register of OK. Gavaga, Ubinya, Kurumia. To Yubumia. Hobna? So I will pick him up. I don't know. Baby, I see a three dial baby on it. Savo, Tahabu, Yari. I will be you, Savo, I will need in it. Tabu Yari is the Hamu, Dima, no? The pioneers with chapter Matua. ซื้อนี่ตัวอ่ะဖြစ်ပါโอเคสอดิแท้อ่ะเซลล์เสียมาบ่ก็ยังบิสเนสบ่ก็เปลี่ยนสร้างบ่ไปโอเนียไปสิมาบ่กูอ่ะไปโอเนียล่ะกูอ่ะไปโอเนียสิกูกูဝင်ပြီးတော့อีบ่ป่ะเนาะแกแม่บ่หาမျိုးဝင်ไม่เจ๊อ๋อบ่ลงไม่เลยครับเนาะยังสร้างบ่ดูเลยแล้วเนี่ยไปโอเนียได้มาออมยินน่ะไม่เข้าหู พอบัวบีอินดิเมเตอร์ပြီးတော့ဒီမှာသူခေါ်အင်ဒီမေတာပြီးခေါ်နော်အင်ဒီမေတာပေါ်သွားပြီးအောင်မြင်လာပြီးပဲအများကြီးပဲနော်အဲဘယ်ကိဘူးချမ်းတာလဲဆိုတာတကယ်တော့ကွန်ပျူတာဥထွင်ခဲ့တာမဟုတ်ဘူးဗျတကယ်တော့ဟုတ်ဘူးเนาะဒါပေမဲ့ချမ်းတာွားတာတယောက်ထွင်ခဲ့တာတယောက်အမှုပြရအများကြီးပဲပေါ့ဟုတ်နော်โอเคဒါနဲ့ပတ်သက်လို့ဆရာဆရာမှာတို့ လုပ်ချင်ပါလေဒါကျွန်တော်ရဲ့အနေနဲ့စလိုက်နှစ်ခုကျွန်တော်ပြောပါတယ်စလိုက်တစ်ခုကတော့ဒီဖျူရှင်းဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြတယ်နောက်စလိုက်တစ်ခုကတော့ကျွန်တော်တို့ဘိုင်အိုနီယားဆိုတဲ့အကြောင်းကိုပြောပါတယ်နောက်ပတ်တော့ကျွန်တော်ဆာဝေးအုပ်ပဲထပ်ထည့်မယ် ဟုတ်ဆရာဆရာဖတ်ပြတဲ့စာအုပ်တွေကလေဘယ်အချိန်တွေမှာနားထောင်လို့ရလဲဆရာရှင့်အဲ့ကျွန်မ YouTube မှာတော့အကုန်လုံးကျွန်တော်တို့ download လုပ်ထားတယ်ဆရာနောက်ထပ်အစ်စ်အစ်စ်တွေကကြတော့အဲ့ YouTube မှာပဲပြန်တင်ပေးရလားဆရာရှင့်ကျွန်တော်စာအုပ်တွေက YouTube မှာပဲတင်မယ်ခင်ဗျာဘယ်မှမတင်အဲ့မှာပဲတင်မှာပေါ့နော်အဲ့မှာပဲဒါပေမဲ့ဘောလေကျွန်တော်ရက်ထားတယ်ဗျရက်ထားတာကျွန်တော်ရဲ့အချိန်
ကျွန်တော်ပြောရဲဆိုတော့အဲ့ဒီအချက်ဆန်ကြီးရဲ့ဟိုနော်ဝေးရှယ်ရင်းဆက်ရှင်မှာကျွန်တော်မပြောပြတာကြာကျွန်တော်နည်းနည်းလောက်ရှုပ်နေပေါ့နော်စောင်းရီရတော့ဖတ်ဖြစ်တယ်မပြောပြဘူးဖြစ်နေကျွန်တော်ပြောပြရင်ပဲကျွန်တော်ဗီဒီယိုရိုက်ပြီးတင်မှာအဲ့မှာပဲတင်မှာကျွန်တော်မှာ YouTube channel တစ်ခုပဲရှိရပေါ့နော်အဲ့ပဲပဲတင်ပြမှာများပါတယ်များလည်းမဟုတ် 100% အဲ့မှာပဲတင်အချားမှာတင်ဖို့မရှိပါဘူးဟုတ်ကဲ့ဟုတ်ဆရာအင်္ဂလိပ်စာက
เนเน่อ่าตลอดอ่าเนี่ยบ่เนาะอ่าเนี่ยเนาะอะคือโหลเสียดังไงๆเนี่ยสาวดิเพ็ดๆจ้ะတော့ตลอดจม้าฤอารมณ์ด้วยอะต้องဝင်ตะล่ะโหลจม้าคันซ้ําบิโหลว่าရှင်เออโอเคจม้าเมไอ้อยู่เว้ยจม้าเมบ่เคยอ่ะบ่เนาะอยู่จม้าเมบ่เคยจม้าเมจม้าเมไอ้ห่าโหโหซ้อมไปบิแล้วลุกขึ้นเลยอะแม้จม้าก็บ่ขึ้นเลยซอไอ้ห่าก็อฉิงยันไปอ่ะพี่รอเนี่ยมาโห ပွင့်ပွင့်မင်းမပြောရမြာဝိုင်းရွဲ့ကဟိုမတည်ငြိမ်ဘူးပေါ့เนาะမတည်ငြိမ်ပါဝိုင်းရွဲ့ပတ်စံများလည်းဘိုင်းဘိုင်းကြောင်းဖြစ်နေတာပေါ့เนาะဟိုအဲ့ကြောင်ကျွန်တော်ကဘာဖြစ်နေလဲဆိုတော့ဝိုင်းရွဲ့ဟိုအမီစိတ်ပေါ့เนาะကလေးကြီးကြောင်းစိတ်ရှာဘွားကျွန်တော်စတက်တစ်စစ်တင်တာဟုတ်ဆိုတော့စတက်တစ်စစ်နမ်းကြီးကျွန်တော်ဖွင့်ထားတာပေါ့เนาะအခုဆိုရင်ဆရာမတို့ကျွန်တော်ဒီနေ့
ဟိုလေးချောက်ချောက်ရှိဒါတော့တစ်တုံးကကျွန်မရက်ထားတယ်တစ်တုံးကတစ်တုံးမှာဆက်တစ်တုံးလေးချောက်ချောက်ရှိဆိုတော့ကျွန်မအတန်ထွက်မှာမဟုတ်တော့အဲကြောင့်တစ်တုံးမှာခဏရက်ထားဆိုပေမဲ့ပြောချင်တာဟိုဝိုင်းရေးအတွက်ကိုဟိုဘက်ကလေးချောက်တန်ရှင်းနေရတဲ့အတွက်ဟိုဟိုဟိုခေါ်မယ်စောင်းတွေကိုရဲ့မှာ share စရှင်ကကျွန်မကဘီဗီယိုရိုက်ဖို့မလုပ်ဖြစ်ဘူးဖြစ်နေလို့ပါဒါပေမဲ့ဟိုလုပ်ဖြစ်အောင်လဲကျွန်မဟိုကြိုးစားပါမယ်ဘာလို့ဆိုတော့ကျွန်မနီးပါးမိပဲရှာဖွေတွေးရှိထားရင်ဝင်ဆိုရင်ကျွန်မတအုံမုံဖတ်ပြီးကျွန်မနှုတ်စီထိုင်အဲ့လိုပေါ့နော်ဒီခုကျွန်မပြောလို့မိုင်းမက်တေကိုကျွန်မအကုန်ထိုင်ဆွဲဘာညာမဲ့ဆိုတော့တော်တော်ချိန်ကုန်လားစောင်းတော့ပြောဖို့ကျွန်မမှာအနှစ်ပတ်သုံ
ဟုတ်တယ်မှာဟုတ်တယ်မှာအဲ့ကြောင့်ကျွန်တော်ကပြီးမလုပ်ဖြစ်ဘူးဖြစ်တယ်မလုပ်ဖြစ်ဘူးဖြစ်လုပ်မှာဆက်လုပ်မှာဒါကျွန်တော်ဟိုစာဖတ်ခြင်းကကျွန်တော်တော်တော်ဟိုလုပ်သွားမယ်လုပ်ခုဖြစ်တဲ့အတွက်ကျွန်တော်ဖန်နေတဲ့ရွေးပြန်မှာကျွန်တော်တည်နေရွေးကျွန်တော်ရှယ်မှာဖြစ်ပါတယ်ကျွန်တော်ဆက်ရှယ်ပေးပါ Thank you ပါ ကျွန်တော် break that ရရှိပါတယ်အတွက်ဝမ်းသာပါတယ် best seller ကြီးကဖတ်တင်နေပြန် เบสเซอร์บาร์เนี่ยพัดติดเนี่ยบัตเซอร์บาร์เนี่ยแม้มาซีบอยเนี่ยปัดแต่ตัวบาร์นี้เป็นอะไรเนาะจนอปวยมิ้งก็บอกอย่างจนอีเบสเซอร์บาร์ซาวดีบาร์จนเมมเบอร์อีอะไรဝင်ทาไอ้เมมเบอร์เนี่ยมาจนโหก้าวนูอย่าไปพัดเนี่ยเนาะมาทีนี้ส่วนจนเซมาร์ซาเต็มหมดด้วยกูจนชาเนี่ยดีมาอีกองเต็มเนาะดีไซน์บาย innovationsကောင်းမှာပဲကျွန်တော်ဖတ်ကြည့်နေဆိုတော့ဆက်မလို့တော့ကျွန်တော်နောက်ထပ်စာအုပ်ပေးပြီကျွန်တော်ရှာနေရပေါ့เนาะဒီမှာ เน่ซุยนุ่ยเมย์ป่ะเนาะอ่ะมาพี่จมอพี่โซมมาโหหัวเว้าเนี่ยสิมาเชนบายดีไซน์เนาะซอรี่นะคะเน่ไม่ไปอ่ะนี่มาสิไปเชนบายดีไซน์ส่วนจมอีอีบุ๊กพี่จมอกูชาพุยตึ้ดสิป่ะเนาะแล้วจมอพี่ผัดจิเมผัดจิกูก้าวเมย์ส่วนจมอจมอโหเปลี่ยนแชร์ไปป่ะเนาะสอโซมมาโหก้าวนุ่ยอย่างอ่ะพี่ป่ะเนาะอะสาตีนเนี่ยจมอเว้ย How design thinking transform organization and inspire innovation so who ကျွန်တော်တင်းနေရတဲ့ခေါင်းစဉ်နဲ့ကွတ်တီလုံးဝကွတ်တီဟုတ်နော်အခုကျွန်တော်တင်းနေရတဲ့ခေါင်းစဉ်ထားပဲဟုတ်လားဒါမှမမြင်ရကျွန်တော်ပြော behavior design နဲ့ချိန်တော့ဟုတ်အော်ဒီဆောင်ပြီးကောင်းမှကျွန်တော်အခုဒီနေ့ပဲဒီနေ့ပဲနေ့တွေအားပဲတောင်းပန်ပြီးကျွန်တော်ကစပြီးတော့ဟောညာ I ပတ်ကြည့်မယ်ပေါ့เนาะအရန်ဒူဝေးကျွန်တော်ပတ်ကြည့်ဖို့ကြိုးစားနေเนาะကျွန်တော်လုတ်ပြပါလုတ်ပြပါမှာလीအဲဒါတော့ဟိုဟိုဘာခေါ်မလဲဝင်ဝေဒီကမဟုတ်တဲ့ဝါသနာရလောရဟာဖြစ်နေပါပြီအဲ့ပုံမှာစောက်ချမလုတ်ဖြစ်ဖြစ်နေလို့ပါโอเคဒါတင်တန်းနေတင်းနေမှာကျွန်တော်ဒီမှာတင်တန်းဘာခုနဲ့ဆက်ချောက်ရဲ့မြောက်ရှိပါတယ်မပြီးသေးဘူးအဲ့ကြောင့်ကျွန်တော်မှာပြီအဟိုဒီတင်တန်းလေးပြီး
Economics ne but that behavior change or salary customer behavior or blue economic bounce in a meter, no, the of happy. Senna, no, Senna, you know, Senna, you know, a three polama. Okay, anyhow, okay, you need Israel Nakuboma, Mizia, Shiva, machine, you know, Navame, Shinang, and Toby, I don't buy some, you know. Okay. The cool levels, yeah, so I'm doing 2000.2k. You know, goes in the town loud drama domainia yan hot chibi domain barry powders the western backer crisis stadium ye have your papula bono So, Sabio, I just want to show you a patchy by Matilda. Sorry, no. Domain it, but that Jamajau, domain controller, taint her. Don't Technology, yeah, ma. Oh, you never can the back of a computer. You go yet, wow, I'm a little bit. I'm a share with go to Javi, yeah, ma. I do, I'm a share with go, come on, come on, pitch up. I'm a
ကျွန်တော်ကြားလိုက်ဖူးပဲเนาะကျွန်တော်ပြန်ပြီးတော့ဆရာဟိုပြန်ပြန်ပြောပြပါเนาะโอเคသန်ကယူဗန်ဟုတ်ဟုတ်ကျပြီးရင်ဟိုအခုဒီကျွန်တော်စိတ်ထင်ဆက်ပိုးလာ20လောက်လာမသိဘောเนาะအဲ့ဒီလောက်မှာကျွန်တော်ဒီဘက်မှာတွေ့ရတာလို့ပြောဆိုအဲ့ဒီဆောက်လည်းမျိုးဘက်ဆယ်လာစာအုပ်တွေတို့ပြီးရင်ဒီမန်နေဂျ်မန့်တွေပေါ့နော်အဲ့လိုစာအုပ်တွေလို့ပြောဆိုဆပ်စကရိပ်ရှင်းဖီးတွေနဲ့လော
ကိုချမ်းကိုချမ်းကိုမမပြန်း
ทั่วคว่าบาบีหูชิ้นใหม่ๆยောက်เนี่ยเฉยมาตู้เยอ่าไอ้ชอกกะบันเนี่ยก้าวเนี่ยอย่าตัวอะดิสาวนี่ถั่วตัวเอาไปผิดตัวโอเคเสียตีนี่ไปเปล่าสิตัวตีแล้วไม่ใช่เสียโหมาสเตอร์แอปโซนี่หาเลยเสียมาสเตอร์แอปโอเคโซ่มาสเตอร์คลาสคลาสเสียโหมาสเตอร์แอป ครับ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 
have a review or have a banyalu they come to have a review if you check it. I may have a walk. Mean, they may be back home. Mean, huh? I knew you were comma, comment in my. Yes, thank you. Jamal, leave answer me. Oh, then she have a comment. Okay. Okay, how about me? Okay, bye, Sandy Bobby. Any question? I'm machine of the road. Now, about me? Yeah. Okay. Who see a thing as I need on the sign, who see a who are able. เสียอันไหนแม้เฉิงนี้จ่ายเนาะจม้าโหอกุต้าอ่ะดิตัวไอ้ดีบาดาแยกกูใส่ဝင်ซ่าล่ะဆိုตัวไอ้ห่าโหตะฉินน่ะปอนเนาะเสียตัวกูเลเวลปีท้าတော့လीไอดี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 อ่ะกูไม่ได้ใส่ဟုတ်ไอดียันเจ็บเนี่ยเนาะไอดีโหเบไวน์ดอบ่ๆๆจม้าဟုတ်เสียไอ้ห่าโหนี่ตัวอกุเปียวด่าตุ๊ห่าไอดีเนี่ยนี่มาไอดีเนี่ยนี่มาตัวกูไม่ได้ใส่ให้บักกูตั้วด่าล่ะบาไอ้หลุမျိုးปอกะเลเปียวได้ห่าเลยจม้าน้ําไม่เลยกู
เออจมเอาจมเอาไปเฉยๆซีซั่นอ่ะเนาะพี่โอเคอ่ะแม่เฉยนี้ตะคู่ซอยาบาเลยเสียอ๋อๆโอเคโอเคเปลี่ยนเปล่ามั้ยพี่เนาะโอ้ๆเสียอ่านหน่อยแหละโอ้ๆๆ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 
เนี่ยตรงเนี้ยอ่ะไวบาร์บี้แอปพี่รอไฮไฮไวไฮท่าไวป่ะเนาะจมอ้ายอ่านดูเชิงพี่รอสมมุติเปลี่ยนพี่รอแล้วอีกรุ๊ปอ่ะเสียเสียก้องเนี่ยเสียรูปบ่มีอ่ะคอมมูนิเคทลงจ๋าเลยบ่ติอะยิงกูเชิงสิว่ากูเชิงอ่ะกูเฟซบุ๊กกูสิอ่ะป่ะเนาะเสียรูปจ๋าสิป่ะบ่ติโอเคอันนี้รอกรุ๊ปตะคู่รอสิเลยเสียจมอ้ากูสอยจมอ้าเฟซบุ๊กบ่ต้องยัดอ๋อเฮ้ยเมสเซนเจอร์เมสเซนเจอร์ก็สิเลยเฟซบุ๊กอ
account mah ada macam ni, no, apa pun ni. Ayam viral apa? Pagar ni benar ni. Ayam Facebook ah, semua macam ni apa? Set hal apa? Show ni, show sekarang. S B look at this side, apa show ni? Ayam macam apa? Kamu ajar ha? Hacking look at this side, macam apa? Facebook ni, apa yang hack ni apa sih? Ayam macam apa? Kamu ajar ha? Okay, sensei. Ha, kali dua macam lain jang ni, ada guna macam ni dekat sini. Tu, bapa jangan macam pernah ibu sini lor, ni sih. อย่าเลยอย่าเลยอยู่ไอเดียก็จะมาใช้เวลาเราซื้อหนุ่ยไปไหมบ้างเนาะไอเดียเพราะการอยู่ก็จะมาโอ้แต่ยังไม่มาไอเดียบ้างก็เสียอยู่ในไอเดียสิไม่ว่าอะไรไม่ไปบ้างโอเคเสียฮะอันนี้ไอเดียเสียยังไงครับพี่อ๋อโอเคเสียฮะเสียฮะเจ้าสุภาษิตได้ยังไงทำไมไม่รู้เสียอ๋อย่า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 ไปอย่าไปฮะอย่าไปอีกรอบบ้างเนาะโอเคอีกรอบบ้างเดี๋ยวอีกรอบบ้างเดี๋ยวอีกรอบบ้างพี่นายเป็นเจ้ามาเช่าเนี่ยสิฮะเสียฮะ好，谢谢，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 好
Okay. Thank you. Bye bye. Bye.